ဦးဇင်းတို့တရားအထုတ်တယ်ဆိုတာဘာလဲလို့မေးရင်ရိုးရိုးလေးပြောရရင်ကိုယ်အကြောင်းကိုကိုမှန်မှန်ကန်ကန်သိအောင်လုပ်တာလို့ဒီလိုပြောရကိုယ်ဘဝရဲ့အကြောင်းကိုယ်ခန္ဓာရဲ့အကြောင်းကိုယ်လောကရဲ့အကြောင်းဖြစ်ပေါ်နေတဲ့သဘာဝတရားတွေရဲ့အကြောင်းကိုမှန်မှန်ကန်ကန်သိအောင်မြင်အောင်ကြိုးစားရအဲ့ဒါကိုတရားအထုတ်တယ်လို့ခေါ်တာပါတရားဓမ္မတို့ဦးဇင်းတို့တွေဟာဒီဘဝဒီခန္ဓာကြီးနဲ့အတူတူသာနေနေတာသူ့ရဲ့အကြောင်းကိုဘာမှသိပြီးတော့မှန်မှန်ကန်ကန်သိကြမြင်ကြသေးတာမဟုတ်တကယ်စင်စစ်ဘဝဆိုတာဒုက္ခသဘောတွေဖြစ်နေတာလို့သစ္စာတရားကိုအမှန်တိုင်းသိကြမြင်ကြတဲ့ဘုရားရိယာသူတော်ကောင်းကြီးတွေကသူတို့သိကြမြင်ကြတဲ့အမှန်တရားကိုအချိန်ချင်းထပ်ထပ်ပြောသွားကြတာမရှိဘူးလားဘဝဆိုတာဒုက္ခသစ္စာလို့ဟုတ်လားဒါပေမဲ့ဦးဇင်းတို့တွေကဘဝဟာဒုက္ခဖြစ်တယ်ဆိုတဲ့အမှန်တရားကိုမသိကြမမြင်ကြတဲ့အတွက်ကြောင့်ဒီဒုက္ခဖြစ်နေတဲ့ဘဝကိုပဲနှီးမျိုးစုံနဲ့မက်မောနေကြတာဘဝရဲ့အကြောင်းကိုမှန်မှန်ကန်ကန်မသိတဲ့အတွက်ကြောင့်ပြောရရင်ဘဝကိုဒုက္ခလို့မသိတဲ့အတွက်ကြောင့်ဘဝကိုတွေ့တာတဲ့မမောတယ်ဖြစ်ခြင်းနဲ့လိုချင်တယ်ရခြင်းနဲ့စိတ်ကူးအမျိုးမျိုးနဲ့ဘဝကိုตายရတယ်မမောတယ်အဲ့လိုဘဝရဲ့ပုံမှာမမောတဲ့ตายရတဲ့သဘောတွေဖြစ်နေလို့ပဲဒီဒုက္ခတွေကလည်းထပ်ထပ်ပြီးတော့ဖြစ်နေရတာဒါကြောင့်မို့လို့ဘဝရဲ့အကြောင်းကိုမှန်မှန်ကန်ကန်သိမှဘဝရဲ့ပုံမှာမမောမှုဟာတစတစနည်းမယ်မမောမှုနည်းမှမမောမှုကြောင့်ဖြစ်တဲ့ဒုက္ခတွေကလည်းနည်းသွားမှာဒါကြောင့်ဘဝဟာဒုက္ခဖြစ်တယ်ဆိုတဲ့အမှန်တရားကိုသိဖို့အတွက်ဦးဇင်းတို့တွေဟာတရားဘာဝနာလုပ်ကိုကြိုးစားကြရတယ်ဒုက္ခကိုသိဖို့ဆိုလို့ရှိရင်အနိစ္စကိုအရင်သိဖို့လိုတယ်အနိစ္စဆိုတာမတည်မြဲတဲ့သဘောပေါ့နော်ပို့ပြီးတော့နားလည်လွယ်အောင်ပြောရလို့ရှိရင်အနိစ္စဆိုတာဖြစ်เสียအကြောင်းရှိလို့ဖြစ်လာတဲ့ဒီသဘာဝတရားတွေဟာဖြစ်ပြီးတဲ့နောက်မရှိတော့တဲ့သဘောလေးကိုသိတာမြင်တာနားလည်တာတရားဓမ္မတို့ဦးဇင်းတို့ရဲ့ဘဝခန္ဓာမှာဘလို့သဘာဝတရားတွေပဲဖြစ်လာမြင်တဲ့သဘောကြားတဲ့သဘောအနံ့ရတဲ့သဘောရတာသိတဲ့သဘောတွေ့ထိတဲ့သဘောတွေးကြံတဲ့သဘောချမ်းသာတဲ့သဘောဆင်းရဲတဲ့သဘောစိတ်တိုင်းကြားတဲ့သဘောစိတ်တိုင်းမကြားတဲ့သဘောဘာတွေပဲဖြစ်လာအဲ့ဒီဖြစ်လာတဲ့တရားတွေဟာဖြစ်ပြီးရင်မရှိတော့နောက်ထပ်အဲ့ဒီလိုသဘာဝတရားတွေဟာအသစ်ဖြစ်တယ်သဘာဝတရားတွေဟာတကယ်တမ်းကအသစ်ဖြစ်နေတာအဲ့ဒါလိုဖြစ်ပြီးရင်မရှိတော့တဲ့သဘောဖြစ်ပြီးပြန်ရင်လည်းထပ်ဖြစ်ပြန်တဲ့သဘောဒီအနိစ္စသဘာဝကိုသိမှဒုက္ခကိုသိနိုင်တာဒါကြောင့်ဒုက္ခကိုသိဖို့ဆိုလို့ရှိရင်အနိစ္စကိုသိဖို့လိုတယ်စကားလေးကသူ့အတူအကြောင်းအကျိုးဆက်နေတာနော်ဘဝရဲ့အကြောင်းကိုအမှန်ကန်မသိလို့မမောလို့ဒုက္ခဖြစ်တာဘဝကဘာလဲလို့မင်းဘဝကဒုက္ခပဲသို့တော့အဲ့ဒီဒုက္ခကိုဦးဇင်းတို့တွေကမသိနိုင်ကြမမြင်နိုင်ကြသေးဘူးအဲ့ဒီဒုက္ခဖြစ်နေတာကိုဒုက္ခဖြစ်နေတယ်လို့အမှန်ကန်သိဖို့အတွက်ဘာကိုအရင်သိရမလို့အနိစ္စကိုအရင်သိရအနိစ္စဆိုတာဘာလဲလို့မေးရင်ဖြစ်เสียအကြောင်းရှိလို့ဖြစ်လာတဲ့သဘာဝတရားတို့သည်ဖြစ်ပြီးရင်မရှိတော့အလွန်ရိုးရှင်းတဲ့စဉ်းစားစရာလေးတစ်ခုအဲ့ဒါပါလေဦးဇင်းရဲ့အခုနှုတ်ကထွက်နေတဲ့အတန်ဖြစ်เสียအကြောင်းရှိတော့ဖြစ်လာတယ်ဖြစ်ပြီးတော့မရှိတော့နောက်ထပ်မဖြစ်ဘူးလားဆိုတော့လည်းမဟုတ်ဘူးဖြစ်ပြန်တယ်ဖြစ်ပြီးတိုင်းလည်းတောက်လျှောက်ပဲမရှိတော့ဘူးပျောက်ကွယ်သွားတယ်အတန်ဟာအဲ့လိုမျိုးဖြစ်နေတယ်လို့တခြားသောသဘာဝတရားတွေဟာလည်းဒီတိုင်းပဲဒါကြောင့်ယောဂီတို့စားတဲ့တောက်တဲ့ခါမှာလည်းသတိလေးထားပြီးတော့စားရတယ်နှာခေါင်းမှာပေါ်တဲ့အနံ့ရှားပေါ်မှာပေါ်တဲ့အရာသာထမင်းတစ်လုတ်တွင်းမှာဖြစ်ပေါ်သွားတဲ့အနံ့နဲ့အရာသာတွေနောက်တစ်လုတ်ထိလိုက်မသွားဘူးဟုတ်လားအဲ့လိုပဲအတွေ့အထိမျိုးစုံအတွေ့အကြံမျိုးစုံဖြစ်ချင်းတရားမှန်သမျှဟာဖြစ်ပြီးရင်မရှိတော့ဘူးနောက်ထပ်အသစ်ဖြစ်တာဖြစ်ပြီးရင်မရှိတော့ဘူးဆိုတာလေးကိုအလွန်ရှင်းရှင်းလင်းလင်းမြင်တတ်ဖို့လိုတယ်အဲ့တော့ဒီခန္ဓာအိမ်မှာဘာတွေဖြစ်နေတော့ခန္ဓာကိုအိမ်နဲ့မြတ်စွာဘုရားဥမာပေးရနော်အနေကဇာတိတန္တာရတန္တာဝိတ္တအနိဗ္ဗိတံဂဟကာရကဝေတံတောဒုက္ခဇာတိပုဏ္ဏဂဟကာရကဒိဋ္ဌောတိပုဏ္ဏခေဟံနာကာတိတပ္ပတိဖာတုကဘကဂဟကုတံဝိသင်္ခတံဝိသင်္ခါရကတံစိတ်တံတဏ္ဍာနခယမစ္ဆကဘုရားဖြစ်ပြီးခြင်းဝ
ဝမ်းမြောက်လုံးမြတ်စွာဘုရားပြုရင်တော်မူတဲ့ဥဒန်းဟုတ်လားအဲ့ဒါကိုဦးဇင်းတို့ဘုရားအနေကစားတင်ဆိုပြီးတော့တန်ခါတော်ရှင်များများရွတ်ဖတ်ပူဇော်ရတယ်အဲ့ဒီမှာမြတ်စွာဘုရားခန္ဓာကိုအိမ်နဲ့ဥမာပေးပြီးတော့ဟောတယ်ခန္ဓာအိမ်တစ်လုံးပဲမမောမှုတွေ့တာမှုဆွဲမဲ့မှုဆိုတဲ့တဏှာလောဘကတိဆောက်တာအကြံဉာဏ်ပြောရတယ်အဲ့တော့ဒီခန္ဓာအိမ်ကြီးကိုဦးဇင်းတို့ပိဿပေါင်းတော်အောင်တို့ဝေဖန်စီစစ်ကြည့်မယ်ဆိုရင်မျက်စိနာနာလျှာကိုယ်စိတ်ဆိုတဲ့တကားပေါက်ကြီး6ပေါက်ဖောက်ပြီးတော့တိဆောက်တာမတွေ့ရဘူးလားအဲ့ဒါပြင်ဘက်ကအာယုန်နေနဲ့အဲ့ဒီဓွာရဆိုတဲ့တကားတွေနဲ့တွေ့တိုင်းမြင်မှုမျိုးစုံဖြစ်တယ်မဖြစ်ချင်လို့မရကြားမှုမျိုးစုံဖြစ်တယ်အနံ့ရမှုမျိုးစုံအရာသာသိမှုမျိုးစုံတွေ့ထိမှုမျိုးစုံတွေးကြံမှုမျိုးစုံအကြံဉာဏ်6အုပ်စုနော်အဲ့ဒီသဘာဝတရားတွေဖြစ်တာကိုပဲအကြောင်းပြုပြီးတော့စိတ်ထဲမှာချမ်းသာတယ်ဆင်းရဲတယ်ဝမ်းသာတယ်ဝမ်းနည်းတယ်ဆိုတဲ့ဝေဒနာတွေလည်းဖြစ်တယ်မြင်လို့ကောင်းတယ်မြင်လို့မကောင်းဘူးကြားလို့ကောင်းတယ်ကြားလို့မကောင်းဘူးဟုတ်လားဖြစ်ချင်းတရားတွေနော်အဲ့ဒီဖြစ်ချင်းတရားတွေဟာဘယ်ဖြစ်ချင်းမှတည်နေတာမြင်နေတာမရှိဘူးဖြစ်ပြီးရင်မရှိတော့အဲ့ဒီအမှန်တရားကိုသိဖို့အတွက်ဦးဇင်းတို့တွေကတတိပဋ္ဌာန်ဘာဝနာကိုပွားများကြရတာမြတ်စွာဘုရားကအဲ့ဒီဖြစ်လာတဲ့သဘာဝတရားတို့ရဲ့မရှိတဲ့သဘောဒီအနိစ္စဆိုတဲ့အမှန်ကိုသိကျင်တယ်မြင်ကျင်တယ်ဆိုလို့ရှိရင်ဒီဖြစ်နေတဲ့သဘာဝတရားတွေကိုပဲသတိထားပြီးတော့နေလို့ခိုင်းတာဒါအလွန်ရိုးရိုးရှင်းရှင်းဦးဇင်းတို့ပြောပါတယ်ဟုတ်လားဒီခန္ဓာရဲ့အကြောင်းကိုသိကျင်ဒီခန္ဓာကိုပဲအာယုံစိုက်ပြီးတော့ကြည့်ပေါ့ဟုတ်လားဒါကြောင့်တရားရှာကိုမှတွေ့လို့ပြောတာတရားအထုတ်တယ်ဆိုတာလူငယ်လေးတွေအကျဉ်းမြင်နားလည်အောင်ပြောရရင်ကိုယ်စိတ်ကိုကိုယ်ခန္ဓာပေါ်မှာပဲတလက်ဆက်နေနိုင်အောင်ထားဖို့လေ့ကျင့်တယ်။ဘာဖြစ်နေသလဲဖြစ်နေတာကိုဖြစ်နေတဲ့အတိုင်းသိရင်းနဲ့စိတ်ကိုခန္ဓာမှာထားဖို့လေ့ကျင့်တာ။စိတ်ကဒီခန္ဓာမှာရှိတာမဟုတ်ဘူး။ဒီပြင်နေရာတွေကြီးရောက်နေတာ။ဒီခန္ဓာမှာမဖြစ်ဘူးလို့ပြောတာမဟုတ်ဘူးနော်။ဒီခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေရဲ့ပုံမှာစိတ်ကမနေဘူး။မြင်လိုက်ရင်ခဏပဲအဲ့ဒီမြင်တာနဲ့ပတ်သက်ပြီးတော့တွေးတော့တာ။ကြားလိုက်ရင်လည်းကြားတဲ့ခဏကလေးပဲအဲ့ဒီကြားတာနဲ့ပတ်သက်ပြီးတော့ရှောက်တွေးနေတာဖြစ်ခဲ့ပြီးသားဖြစ်ချင်နေတာရှောက်ပြီးတော့ပြောရရင်စိတ်ကူးရင်လှုပ်ဆက်တင်နဲ့စိတ်ကအချိန်ကုန်တယ်ဟုတ်လားဒါကြောင့်အမှန်တရားကိုသိဖို့မြင်ဖို့အတွက်မြင်တာကိုဦးဇင်းတို့သိရမယ်ကြားတာကိုသိရမယ်အနံ့ရတာစားတာတောက်တာတွေ့တာထိတာတွေးတာကြံတာအဲ့ဒါတွေကိုသိရမယ်ဖြစ်ချင်းတရားတွေရဲ့မတည်မြဲမှုကိုသိခြင်းအဲ့ဒီဖြစ်ချင်းတရားတွေကိုပဲတတိနဲ့ဝရိယနဲ့အာယုံစိုက်ပြီးတော့အတိအမှတ်ပြုပြီးတော့နေရမယ်အဲ့ဒါကိုပဲတရားအထုတ်တယ်ခေါ်အနိစ္စကိုသိခြင်းအနိစ္စဖြစ်နေတဲ့ယုံ nant ကိုပဲဦးဇင်းတို့ကြည့်ရမှာပေါ့နော်အဲ့ဒါမြတ်စွာဘုရားကတော့အလွန်ရိုးရှင်းရှင်းလွယ်လွယ်ကူကူဖြစ်ဖို့အတွက်ဘယ်ကနေစပြီးတော့သင်ပေးတော့ဝင်လေထွက်လေကိုသတိထားတဲ့နည်းကနေစသင်ပေးတယ်မာသတိပဋ္ဌာနာသုတ်တန်ကြီးရပြောရမယ်ဆိုလို့ရှိရင်ကာယ ानु ပတနာသတိပဋ္ဌာန်ဝေဒနာ ानु ပတနာသတိပဋ္ဌာန်စိတ် ानु ပတနာသတိပဋ္ဌာန်ဓမ္မ ानु ပတနာသတိပဋ္ဌာန်လို့တတိထားရအာယုံအနေအထားကိုကြည့်ပြီးတော့သတိပဋ္ဌာန်တရားကို၄မျိုးမြတ်စွာဘုရားခွဲခြမ်းပြီးတော့ဟောတယ်အဲ့ဒါလေးတွေကိုတည်တည်ချာချာဝေဖန်ကြည့်လိုက်လို့ရှိရင်လွယ်ကူရာကနေထင်ရှားရာကနေမြတ်စွာဘုရားစပြီးတော့သင်ပေးတာဦးဇင်းတို့စသင်တယ်ဆိုလို့ရှိရင်လွယ်ရာနေစသင်ရတာပဲလေမြန်မာစာသင်တယ်ဆိုရင်ကာယိခဝေးသင်္ဘုံကြီးဒီလိုသွားရတာအစစချင်းလုံးစင်းတွေပတ်စင်းတွေကစသင်လို့ရမလားမရအဲ့တော့အဲ့ဒီကာယကတသတိကာယ ानु ပတနာသတိပဋ္ဌာန်မှာလည်းပဲဘယ်ကနေစအောင်ဆိုတော့အာနာပါနကနေစဝင်သက်ထွက်သက်ရဲ့ပုံမှာဒလဇတ်သတိထားပြီးတော့နေတာကိုယ့်ရဲ့လှုပ်ကြံမှုတွေမပါစေရဘူးအပူအလိုလုံးမှုမရှိရဘူးဘက်လိုက်မှုလုံးဝမရှိရဘူးဝင်နေတာကိုဝင်နေတဲ့တိုင်းလေးအတိအမှတ်ပြုရုံပဲထွက်သွားတာကိုလည်းထွက်သွားတဲ့အတိုင်းလေးအတိအမှတ်ပြုပြီးတော့နေရမယ်စိတ်ကအဲ့ဒီမှာရှိရမယ်စိတ်ကိုအဲ့ဒါကိုတိခိုင်းရမယ်မင်းဒါကိုတိနေမင်းတခြားတွေကိုတိမနေနဲ့ဒါကိုပဲတိနေဒီဝင်လေထွက်လေကဒလဇက်ဝင်ထွက်နေတာနားတယ်လို့မှမရှိပဲအဲ့ဒါဦးဇင်းတို့ပေးတဲ့ပေါင်းတော်ကောင်းတို့ဒီဝင်လေထွက်လေရဲ့ပုံမှာဒလဇက်တတိသာထားနိုင်မယ်ဆိုရင်အမှန်တရားကိုလွယ်လွယ်ကူကူသိမှာပဲဘာဖြစ်လို့တော့အဲ့ဒီဝင်လေထွက်လေဆိုတဲ့ဝင်သက်ထွက်သက်ဟာအဓိခန္ဓာကိုယ်ကြီးရဲ့အဓိကကြတဲ့အင်္ဂါအစိပ်ပိုင်းကြီးတစ်ခုဖြစ်နေလို့သူ့ကိုနားလည်ရင်နားလည်သလောက်ဒီခန္ဓာရဲ့အကြောင်းကိုနားလည်သွားမယ်သူ့ကိုသိရင်သိသလောက်ဒီခန္ဓာဒီဘဝအကြောင်းကိုသိမယ်အရှင်သန်ဖို့အတွက်ဒီခန္ဓာကိုယ်ကြီးဟာအမြဲမပြတ်တလက်ဆက်ဘလောက်ရုန်းကန်နေရတယ်ဆိုတာကိုအရင်သိလိမ့်မယ်ရက်ထားလို့မရဘူးနော်ပြီးတော့ဒီဝင်လေထွက်လေဟာလည်းပဲကိုကဝင်အောင်ထွက်အောင်လုပ်နေတာလည်းမဟုတ်
ကိုကဝင်အောင်ထွက်အောင်လုပ်နေလို့ဝင်နေထွက်နေတာလည်းမဟုတ်ဘူးခန္ဓာကိုယ်ကြီးကသူ့အလုပ်သူလုပ်နေတာအနတ္တသဘာဝကြီးဆိုတာသူ့ကိုယ်သာတတိထားကြည့်ရင်ကြာကြာတိလေကြည့်လေသိနိုင်လေပဲပုံမှန်ပဲဝင်နေတယ်ထွက်နေတယ်အဲ့ဒါကိုဦးဇင်းတို့ကဘာလုပ်ရမှာတော့နောက်ကနေလိုက်ပြီးတော့သိနေရမယ်ဝင်လေလေးဝင်သွားတယ်ဘလို့လေးဖြစ်သွားတယ်လေထွက်လေလေးထွက်သွားတယ်ဘလို့လေးဖြစ်သွားတယ်လေအဲ့ဒါကိုသိနေရမယ်ဘာမှမလုပ်တဲ့ဆရာမရှိဘူးเนาะဒါယောဂီအသစ်တွေအတွက်ရည်ရွယ်ပြီးတော့ပြောတာအဲ့ဒါဦးဇင်းတို့ဝေဘူးစတော်ဘုရားကြီးများကတော့ဒီဝင်လေထွက်လေကိုထင်ရှားအောင်ဘလို့ရှုမှတ်ခိုင်းတော့ဘလို့သိခိုင်းတော့စတော်ဘုရားကြီးကတော့သူကနှာသီးပြားမှာဖြစ်ပေါ်သွားတဲ့ထိမှုကိုပဲတလက်ဆက်ကြည့်ခိုင်းတယ်ဝင်လေလေးဝင်သွားတယ်နှာသီးပြားတဲ့နေရာမှာထိခိုက်ပုတ်တိုက်ပြီးတော့ဝင်သွားတာကိုအဲ့ဒီထိမှုကိုပဲသိနေခိုင်းတာထွက်လေလေးထွက်သွားတယ်ထိမှုလေးဖြစ်သွားတယ်အဲ့ဒီထိမှုကိုပဲသိခိုင်းတာဝင်လေဝင်တိုင်းထိတယ်ထိတိုင်းသိဖို့ကြိုးစားခိုင်းတယ်ထွက်လေထွက်တိုင်းထိတယ်ထိတိုင်းသိဖို့ကြိုးစားခိုင်းတယ်စတော်ကြီးရဲ့နေရာဘာမှမရှိလျားဘူးမထွေပြားဘူးမဆန်းပြားဘူးဒါပဲသူကဒါဝသာသိအောင်လုပ်နေသူ့အလိုလိုအနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးပါးကိုနားလည်လာလိမ့်မယ်ဘဝရဲ့အကြောင်းကိုနားလည်လာလိမ့်မယ်ဒီထိမှုသဘောဟာယုံနံသဘောပဲတကယ်တမ်းကယုံနံမှန်ရဲ့အနိစ္စပဲယုံနံကိုသာသိနေမယ်ယုံနံကိုသာကြည့်နေမယ်ဆိုရင်အနိစ္စကိုမသိပဲမနေဘူးဒါကြောင့်စတော်ဘုရားကြီးကဥမာဘယ်လိုပေးအောင်ဆိုတော့နော်စားကိုငံတယ်လို့သိဖို့အတွက်စားငံတယ်လို့ရွတ်နေကြမလိုပါဘူးတဲ့အဲ့ဒီစားကိုရှာနဲ့သာထိပေးလိုက်ပါငံတယ်ဆိုတာသူ့လိုလိုသိပါလိမ့်မယ်တဲ့ယုံနံဟာအနိစ္စဖြစ်တယ်ဆိုတာကိုသိဖို့အတွက်ယုံနံကိုဒီစိတ်နဲ့ဒီသတိနဲ့ဒီဉာဏ်နဲ့တွေ့တာတွေ့ပေးလိုက်ပါယုံနံအနိစ္စဖြစ်တယ်ဆိုတော့ဒီစိတ်ဒီဉာဏ်ကသိပါလိမ့်မယ်ပေါ့ဆိုလိုတဲ့အဓိပ္ပာယ်ဒါကြောင့်ဝိသပေါင်းတော်တို့ဒုက္ခကိုသိဖို့အတွက်အနိစ္စကိုသိဖို့လိုတယ်အနိစ္စကိုသိဖို့အတွက်ယုံနံကိုသိဖို့လိုတယ်ယုံနံကိုသိဖို့အတွက်ဒီဝင်လေထွက်လေရဲ့ထိမှုသဘောကိုသိနေကြည့်လိုက်ဟုတ်လားဒါကဝိပုစရောဘုရားကြီးများသင်ပေးတဲ့နည်းပေါ့နော်တချို့ကြတော့လည်းပဲရှားရှားပါးပါးဒီဝင်လေထွက်လေရဲ့ထိမှုသဘောကိုမထင်ရှားတဲ့ပုံကိုယ်တွေမလုတ်တတ်တဲ့ပုံကိုယ်တွေလည်းရှိတယ်ဒါကတော့အ ਨੇ စုလို့ထင်ပါတယ်ဟိုဒီနေ့ကဦးဇင်းရွာသွားပြီးတော့ဒီသတိပဋ္ဌာန်တရားလေးတွေပြောပြတယ်ပေါ့နော်အဲ့ဒါတချို့တက္ကမကြီးတွေကဘာပြောလို့ဆိုတော့ဘုန်းကြီးကဝင်လေထွက်လေကိုရှုလို့ပြောတယ်တဲ့ဝင်လေထွက်လေဟာဘယ်ချိန်ဝင်သွားမှလည်းမသိဘူးဘယ်ချိန်ထွက်သွားမှလည်းမသိဘူးဟောသူတို့စိတ်ထဲမှာဒါကိုနားမလည်နိုင်ဘူးပေါ့နော်ဒါတချို့ပါအဲ့ဒီလိုပုံကူမျိုးများအကယ်၍ဒီထဲမှာပါခဲ့မယ်ဆိုရင်တော့မဟာစီတော်ဘုရားမြတ်မဟာစီဆိုဘုရားကြီးမြတ်သင်ပေးတဲ့နည်းနဲ့အဝင်ဝင်ကြဖြစ်နိုင်လိမ့်မယ်ဆိုဘုရားကြီးကတော့ဘယ်လိုသင်ပေးတော့ဝင်လေလေးဝင်လာတယ်ဝမ်းပိုက်ဟာဖောင်းသွားတယ်တင်းသွားတယ်ဒါအလွန်မှထင်ရှားတဲ့သဘာဝတရားကြီးအတွေ့အကြုံကြီးတစ်ခုပေါ့နော်ထွက်လေလေးထွက်သွားတယ်ဝမ်းပိုက်ဟာပိန်ကျသွားတယ်ရော့ကျသွားတယ်ဖောင်းနေပိန်နေပေါ့နော်အစကနဦးမှာတော့ဖောင်းနေပိန်နေဆိုတဲ့ပုံသဏ္ဍာန်ပြည့်ညက်ကြီးမျက်စိထဲမှာမြင်ရမယ်ပေါ့ကိုဝမ်းပိုက်ကိုရှုစိုက်ပြီးတော့လေဝင်လာတယ်ဖောင်းသွားတယ်လေထွက်သွားတယ်ပိန်ကျသွားတယ်ဒါပေမဲ့ဒလဆက်အဲ့ဒီအာယုံကိုသတိထားတဲ့အခါမှာကြာလာလို့ရှိရင်ဖောင်းနေပိန်နေဆိုတဲ့ပုံသဏ္ဍာန်တွေပျောက်ပြီးတော့တင်းနေရော့တယ်ဆိုတဲ့ခံစားချက်နော်လူလိုပြောရရင်ခံစားချက်ပေါ့အဲ့ဒါကိုသိမယ်အဲ့ဒီတင်းနေရော့တယ်ဆိုတာကြတော့ပုံသဏ္ဍာန်နဲ့ပြလို့ရသေးလားမရတော့ဘူးနော်တင်းသွားတဲ့သဘောရော့ကျသွားတဲ့သဘောအဲ့ဒါပရမတ္ထသဘာဝအဲ့ဒါယုံနာလို့အကြံဉာဏ်ပြောရတယ်အဲ့ဒီရော့တဲ့သဘောတင်းတဲ့သဘောကြည်ရင်နဲ့နှွေးတာတွေအေးတာတွေမာတာတွေပျော့တာတွေနှုတာတွေကြမ်းတာတွေလည်းသိနိုင်တယ်ပေါ့တက်ကြီးလေးပါးကိုသိတာပါပဲအဲ့ဒီယုံနာကိုသိပြီဆိုလို့ရှိရင်လည်းပဲသူလည်းပဲအနိစ္စကိုမသိနိုင်ဘူးလားသိနိုင်တယ်ဟုတ်လားဒါကြောင့်ယောဂီတို့အစကနဦးဘလို့အားထုတ်ရမလဲဆိုရင်ဒီဝင်လေထွက်လေကိုတလက်ဆက်သတိထားရမယ်သတိမရှိဘဲနဲ့ဝင်လေထွက်လေဝင်သွားတာထွက်သွားတာမျိုးမဖြစ်စေရဘူးဆိုတဲ့ခံယူချက်နဲ့ကြိုးစားကြည့်ရမယ်ဟုတ်လားဒါကဦးဇင်းတို့ထိုင်နေခြင်းမှာရှုမှတ်ပုံရှုမှတ်နည်းအကျဉ်းချုပ်ပေါ့နော်ဒါပေမဲ့ဦးဇင်းတို့ရဲ့ဒီခန္ဓာကြီးဟာအမြဲတမ်းထိုင်နေလို့မရဘူးရှင်သန်ဖို့အတွက်ဣရိယာပုအမျိုးမျိုးနဲ့လှုပ်ရှားရတယ်ဣရိယာပုတစ်မျိုးလေးနဲ့မရက်တည်နိုင်သွားရတယ်ရက်ရတယ်လျောင်းဆဲရတယ်အဲ့ဒါကိုလည်းပဲမြတ်စွာဘုရားကသွားနေတဲ့အချိန်မှာလည်းပဲသွားနေတဲ့အနေအထားလေးရဲ့ပုံမှာအသိရှိရမယ်သွားနေရင်သွားနေတယ်လို့သိရမယ်လို့ရိုးရိုးလေးဟောတယ်
အဲ့ဒါသွားနေစဉ်အချိန်မှာအထုပ်ပုံအထုပ်နေလေးဦးဇင်းနည်းနည်းပြောပြဆိုကြပါစို့ဘယ်ခြေတော့ကလှမ်းလိုက်တယ်ဆိုရင်ဘယ်ခြေတော့လှမ်းနေတဲ့အချိန်မှာခန္ဓာကိုယ်တစ်ခုလုံးရဲ့ဝိတ်ကြီးဟာညာခြေတော့တစ်ခုတည်းပုံမှာပဲစီးနေတယ်ဒါကြောင့်ညာခြေဘဝလေးမှာအလွန်လေးလံတဲ့ခံစားချက်တနည်းအားဖြင့်အလွန်သိနိုင်တဲ့နော်သဘာဝတရားဖြစ်နေတယ်ဟုတ်လားအဲ့ဒီခြေတော့လှမ်းလို့ဒီခြေတော့ကထပ်လှမ်းတော့မယ်ဟေးဆိုတော့စောစောကလှမ်းလိုက်တဲ့ခြေတော့ပုံမှာပဲခန္ဓာကိုယ်ကြီးတစ်ခုလုံးရဲ့ဝိတ်ကစီးသွားပြန်တယ်သွားနေတဲ့အချိန်မှာခြေတော့တစ်ချောင်းပြီးတစ်ချောင်းလေးရဲ့ပုံမှာပဲများသောအားဖြင့်ဝိတ်ကစီးနေတာနော်ဒါကြောင့်ဒီခြေဘဝနဲ့ဒီကြမ်းပြင်နဲ့ထိတဲ့ကိစ္စအလွန်မှထင်ရှားတယ်အဲ့ဒါပဲခြေတော့ပြီးညာခြေတော့ပြီးပဲခြေတော့ဒီထိတဲ့သဘောကိုသာစင်ဆက်မပြတ်သိနေမယ်ဆိုလို့ရှိရင်ဒါလည်းပဲပါတော့ဣရိယာပဋ္ဌာနေယသတိပဋ္ဌာန်ဘာဝနာကိုအားထုတ်တာမာစီဆိုတော့ဘုရားကြီးများတော့ကြွတယ်လှမ်းတယ်ချတယ်အသေးစိတ်လေးသင်ပေးတာပေါ့နော်တကယ်တမ်းကဦးဇင်းတို့ပေးတဲ့ပေါင်းတော်အောင်တို့ပွားနေတဲ့အချိန်မှာဖြစ်ပေါ်နေတဲ့သဘာဝတရားတွေဟာအများကြီးပဲအဲ့ဒါတွေကိုဘယ်ဟာကိုပဲသိနေလို့မရဘူးလားရတယ်အဲ့လိုပဲထိုင်နေရင်လည်းပဲခုနတုန်းကဝင်လေထွက်လေကိုနော်မမှတ်လို့ဘူးမမှတ်တတ်ဘူးတစုံတစ်ခုသောအကြောင်းကြောင့်မမှတ်ချင်ဘူးဆိုရင်လည်းပဲဒီထိုင်နေတဲ့အနေအထားရဲ့ပုံမှာသတိထားလို့ရတယ်ခန္ဓာကိုယ်ဆောင်းထားရတယ်ဗောနော်အပေါ်ပိုင်းဝိတ်ကိုထိန်းထားရတဲ့သဘောလည်းရှိတယ်အထူးသဖြင့်ထိုင်နေတဲ့အချိန်မှာခန္ဓာကိုယ်အပေါ်ပိုင်းဝိတ်ရဲ့ဖိမှုကိုနော်ဒီခြေတော်နှစ်ချောင်းခွေထားတာလေးပုံမှာမှီနေတဲ့အတွက်ကြောင့်အဲ့ဒီမှာထိမှုသဘောဟာအလွန်မှထင်ရှားတယ်ခန္ဓာကိုယ်အောက်ပိုင်းရဲ့ထိမှုမျိုးစုံကိုတလက်ဆက်လိုက်သိနေအဲ့ဒါလည်းတရားအားထုတ်နေတာပါပဲရက်ရင်းနဲ့လည်းအားထုတ်ကြည့်ပေါ့အတွေ့အကြုံရတာပေါ့ခြေပေါ်လေးနှစ်ခုပေါ်မှာဒီခန္ဓာကိုယ်ကြီးတည်နေတာဘယ်လောက်လေးမလဲလေးတယ်ဆိုတာဟုတ်လားအဲ့ဒါလိုပဲလျောင်းဆက်ပြီးဆိုရင်လည်းပဲတတိလေးနဲ့ခန္ဓာကိုယ်ရဲ့အနေအထားအသက်တာဆုံးအနေအထားပါပဲဟုတ်လားအင်္ဂါရဲ့အစိတ်အပိုင်းအမျိုးမျိုးမှာဖြစ်ပေါ်နေတဲ့ထိမှုတွေကိုတဏှာပြီးတဏှာလိုက်သိနေအဲ့ဒါဘာလို့တာတော့တရားအထုတ်တာပဲဒါအလွယ်ဆုံးပြောတာပါဟုတ်လားအဲ့ဒါလိုပဲမြတ်စွာဘုရားကဘာလေးပဲလှုပ်နော်တမ္ပဇင်ညပပမှာငုံတယ်မော်တယ်၊ကွေးတယ်၊ဆန်တယ်၊တဲ့တယ်၊ကြည်တယ်၊တစောင်းကြည်တယ်၊ရှေ့တိုးတယ်၊နောက်ဆုတ်တယ်နော်အစာအာဟာရစားကြတောက်ကြတယ်အဝတ်စားတွေကိုဝတ်တယ်ရေချိုးတယ်ဒီခန္ဓာကိုယ်ရဲ့ဝေယဝဆအမျိုးမျိုးဦးဇင်းတို့လောက်ကန်ဆောင်ရွက်ကြရတာမရှိဘူးလားအဲ့ဒါဘာလေးပဲလှုပ်မြတ်စွာဘုရားအဲ့ဒါရဲ့ပုံမှာတတိနဲ့အတိရှိရမယ်လို့အဲ့ဒါလိုလေ့ကျင့်ခိုင်းတယ်တော့တရားအထုတ်တယ်ဆိုတာဘာလဲလို့မင်းအဲ့ဒါပဲဘာဖြစ်လို့ဒီခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေကိုအဲ့လိုဒလဇက်လိုက်ပြီးတော့တိခိုင်းနေရတယ်လေတတိထားခိုင်းနေရတယ်လေတတိထားခိုင်းတယ်ဆိုတာတိခိုင်းတာကိုပြောတာပါတိခိုင်းတာဖြစ်နေတဲ့အတိုင်းလေးတိခိုင်းတာဒီစကားထဲမှာအတိပ္ပယ်တွေကအကုန်လုံးပါဝင်သွားပြီလားဖြစ်နေတဲ့အတိုင်းလေးတိနေဖြစ်နေတာကိုဖြစ်နေတဲ့အတိုင်းလေးတိနေဆိုတာဖြစ်ခဲ့ပြီးသားကိုတိခိုင်းတာမဟုတ်ဘူးမဖြစ်သေးတာကိုတိခိုင်းတာလည်းမဟုတ်ဘူးပြစ္ဆုတ်ပံဆိုတဲ့အတိပ္ပယ်ကပါဝင်ပြီးသားနော်ဟုတ်လားအဲ့ဒါလိုဒလဇက်အတိကလေးကိုဦးဇင်းတို့ဒီခန္ဓာရဲ့ပုံမှာစိတ်ဆိုင်ပြီးတော့ထားနိုင်မယ်လေ့ကျင့်နိုင်မယ်ဆိုလို့ရှိရင်ဒီဖြစ်ချင်းတရားတို့ရဲ့မတည်မြဲမှုကိုလွယ်လင့်တကူနားလည်လာလိမ့်မယ်အဲ့ဒီအနိစ္စကိုနားလည်ပါများလာရင်ဖြစ်စဉ်တွေဟာကောင်းမွန်တဲ့သဘောတွေမဟုတ်ပါလားလို့ဒုက္ခသဘောကိုတဖြည်းဖြည်းနဲ့ဉာဏ်သက်ဝင်နိုင်လိမ့်မယ်တတိအားကြီးရင်မတည်မြဲမှုကိုသိမယ်မတည်မြဲမှုကိုသိမှုအားကြီးရင်မကောင်းမွန်မှုကိုသိမယ်မကောင်းမွန်မှုကိုသိရင်ဘာတန်ဖိုးမှမရှိတဲ့အရာတွေပဲလို့ဟောအနတ္တသဘာဝကိုသိလာနိုင်တယ်အဲ့ဒီအနိစ္စဒုက္ခအနတ္တကိုကိုယ့်ရဲ့ဉာဏ်နဲ့ထွန်းဖောက်ပြီးတော့သိတာမြင်တာကိုပဲအဲ့ဒါပါခေါ်တော့ဝိပဿနာဉာဏ်ပေါ့နော်ဟုတ်လားဒါကြောင့်တရားဘယ်လိုအားထုတ်ရမလဲလို့မေးရင်ဒါအခုပြောခဲ့တဲ့စကားလုံးတွေကသိနိုင်တယ်ပေါ့ကိုယ်ခန္ဓာရဲ့အကြောင်းကိုကိုယ်တိုင်မှန်မှန်ကန်ကန်သိအောင်ကြိုးစားတာဘာလို့သိအောင်ကြိုးစားတာလဲဆိုတော့မသိသေးလို့ပဲပြောကြပါစို့ခန္ဓာရဲ့အကြောင်းကိုမသိသေးလို့သိအောင်လုပ်ရတာခန္ဓာရဲ့အကြောင်းကိုမသိသေးဘူးဆိုတာကိုဘာကိုကြည့်ရင်သိနိုင်လဲအမျိုးမျိုးမက်မောနေတာကိုကြည့်ခြင်းအပြင်သိနိုင်တယ်ဘဝကိုအထင်တကြီးနဲ့ကိုယ်ဘဝကိုယ်နဲ့ပတ်သက်တဲ့လူတွေရဲ့ဘဝအမျိုးမျိုးဦးဇင်းတို့မှာအထင်တကြီးနဲ့အဟုတ်ထင်ပြီးတော့မက်နေကြတဲ့ဘက်ကြီးအများကြီးမရှိဘူးလားအဲ့ဒါဘဝကိုအမှန်သိလို့လားမသိလို့လားမသိလို့နော်ဒါကြောင့်ဘဝဟာဒုက္ခဖြစ်တယ်ဆိုတဲ့အမှန်တရားကြီးကိုသိဖို့အတွက်ဦးဇင်းတို့ဟာတတိထားတဲ့နည်းနဲ့ဒီခန္ဓာရဲ့အကြောင်းကိုသိအောင်ကြိုးစားကြတာတရားအထုတ်ခြင်းရဲ့အဓိကပန်းနိုင်တာဘာလဲလို့မေးရင်ဘဝဟာဒုက္ခဖြစ်တယ်ဆိုတဲ့အမှန်တရားကိုသိဖို့ပဲ
ဒါကိုစာလို့ပြီးလို့ခန့်ခန့်ညာညာပြောရင်ဘယ်လိုပြောမလဲသစ္စာလေးပါးကိုသိဖို့သစ္စာလေးပါးကိုပฏิဝေဒအဆင့်နဲ့သိရင်အဲ့ဒါမဉ္ဇဉ်ပူဉ္ဇဉ်ခေါ်တာကိုကိုဦးဇင်းတို့တွေမှာပฏิဝေဒအဆင့်နဲ့ထွန်းဖောက်ပြီးတော့သိတဲ့ဉာဏ်ကမရသေးဘူးဟုတ်လားအဲ့ဒီဉာဏ်ရဖို့အတွက်ဝိပဿနာဉာဏ်ကိုရင့်ကျက်အောင်ကြိုးစားရတယ်ဝိပဿနာဉာဏ်ရင့်ကျက်မှုရှိဖို့အတွက်ဦးဇင်းတို့တွေကတတိထားပြီးတော့မတည်မြဲမှုဆိုတဲ့အမှန်တရားကိုသိအောင်ကြိုးစားကြတယ်ဟုတ်လားဒါပဲနော်တရားအထုတ်တယ်ဆိုတာဘာမှဦးဇင်းတို့စမ်းစမ်းကြဲကြဲကြီးမဟုတ်ဒါပေမဲ့မြတ်စွာဘုရားပြောပြလို့တာဒီနည်းကိုဦးဇင်းတို့သိကြရတာဟုတ်လားဒါကဦးဇင်းတို့အထုတ်ပုံအထုတ်နည်းကိုပြောတာပါယောဂီတို့ကိုဝေထားတဲ့ဝေယောစင်လေးရဲ့နောက်ပိုင်းမှာတရားဘယ်လိုအထုတ်ရမလဲဆိုတဲ့နည်းလမ်းလေးကိုအနှစ်ချုပ်ပြီးတော့ဦးဇင်းတို့ရေးထားတာရှိတယ်ဒီရိပ်သာကိုလာနေကြယောဂီတွေကတော့အလုံးကျွမ်းကျင်ကြပြီးသားပေါ့နော်အဲ့ဒါလေးကိုမနေ့ပြန်ပါကျွမ်းကျင်အောင်နားလည်အောင်အသေးစိတ်ဖတ်ကြည့်စေခြင်းကျန်တဲ့ချိန်လေးတွေမှာဟုတ်လားအဲ့ဒါဘယ်လိုနေရာမျိုးမှာဘယ်လိုအနေအထားမျိုးမှာဘယ်လိုအထောက်ရမလဲဆိုတာကိုအချင်းချုပ်ကလေးနဲ့ပြည့်စုံအောင်တော့ဦးဇင်းတို့ရေးထားပါတယ်အဲ့ဒါလေးကိုယောဂီတို့သေချာချာနော်အာယုံစိုက်ပြီးတော့နားလည်အောင်ကြိုးစားအခုဆက်ပြီးတော့ဗာပြောခြင်းတော့ဆိုတော့ဒီ9ရက်တာငါကြိုးစားအထုတ်မယ်ဆိုပြီးတော့မြင့်မြတ်တဲ့ရည်ရွယ်ချက်နဲ့ရောက်လာကြတဲ့တော့ယောဂီတို့အတွက်ကိုမျှော်မှန်းထားတဲ့အတိုင်းကိုမျှော်မှန်းထားတယ်ဆိုတာကဒီ9ရက်အတွင်းမှာကိုစစ်မှန်တဲ့ကျင့်တတ်မှုရအောင်အားရအောင်လုပ်နိုင်တဲ့အဆင့်ပေါ့။ဘဝဉာဏ်ဘုံဉာဏ်ကြီးရမယ်ဘာပဲညာအဲ့ဒါမျိုးကိုဆိုလိုတာမဟုတ်ပါဘူးနော်။ကိုအားရတဲ့ကျင့်တတ်တဲ့အဆင့်ပေါ့။ဩငါလုပ်နိုင်ခဲ့တယ်။အဲ့ဒီလိုအနေအထားမျိုးလေးရမယ်ဆိုရင်ကိုယ်ဦးဇင်းတို့ကအများကြီးကျင့်တတ်ပါတယ်ဝမ်းသာပါတယ်ဟုတ်လား။အဲ့လိုလေးကိုကျင့်တတ်မှုအရတဲ့အဆင့်ကိုအစွမ်းအစကိုအကုန်ထုတ်နိုင်ရင်ကျင့်တတ်တာကိုလုံနိုင်တာရဲ့အလုံနိုင်ဆုံးရဲ့ဟိုဘက်ကိုလည်းဦးဇင်းတို့ဘာမှလုပ်မရဘူးလေအလုံနိုင်ဆုံးတော့လှုပ်စေခြင်းတယ်ပေါ့အစွမ်းအစတွေကိုခြံမထားဘဲနဲ့လုံနိုင်တဲ့လောက်လှုပ်စေခြင်းတယ်မြတ်စွာဘုရားဟောတဲ့ဒေသနာလေးတစ်ခုရှိတယ်ယဟန်တို့တဲ့သင်တို့ဟာအကုသိုလ်တရားတွေကိုပယ်နိုင်တဲ့အစွမ်းရှိပါလေတဲ့မကောင်းတာတွေမဖြစ်ဖို့သင်တို့မှာလုံနိုင်တဲ့အစွမ်းရှိတယ်တဲ့အကယ်၍အကုသိုလ်ကိုပယ်နိုင်တဲ့အစွမ်းမရှိဘူးဆိုလို့ရှိရင်သင်တို့ကိုအကုသိုလ်တရားတွေကိုပယ်ကြလို့ငါမဟောဘူးတဲ့ဟောဘလောက်ကောင်းလဲနော်ဒေသနာယဟန်တို့တဲ့သင်တို့ဟာကုသိုလ်ကောင်းမှုတွေကိုလုံနိုင်တဲ့အစွမ်းရှိပါလေတဲ့ကုသိုလ်ကောင်းမှုတွေကိုလုံနိုင်တဲ့အစွမ်းရှိလို့မို့သင်တို့ကိုကုသိုလ်ကောင်းမှုတွေကိုလုပ်ကြလို့ငါဟောရတာတဲ့အကယ်၍ကုသိုလ်ကောင်းမှုတွေကိုလုံနိုင်တဲ့အစွမ်းမရှိဘူးဆိုရင်ကုသိုလ်ကောင်းမှုတွေကိုလုပ်ကြလို့ငါမဟောဘူးတဲ့ကုသိုလ်နဲ့အကုသိုလ်နော်ကုသိုလ်နဲ့အကုသိုလ်ဆိုတာဘာပြောတာလဲအဓိကမကောင်းတဲ့စိတ်နဲ့ကောင်းတဲ့စိတ်လို့ဒီလိုလေးဦးဇင်းကတော့နားလည်လွယ်အောင်ပြောခြင်းတယ်ယုံညံ့တဲ့စိတ်မြင့်မြတ်တဲ့စိတ်ယုံညံ့တဲ့စိတ်ကအကုသိုလ်ပေါ့မြင့်မြတ်တဲ့စိတ်ကကုသိုလ်ပေါ့ဘယ်လိုဆိုရင်ယုံညံ့တဲ့စိတ်မြင့်မြတ်တဲ့စိတ်ကိုဘယ်လိုခွဲခြားမလို့လူချင်းမမောမှုတွေနဲ့ရှင်တဲ့စိတ်ကယုံညံ့တဲ့စိတ်စိတ်တိုင်းမကြမှုတွေမကျင်တတ်မှုတွေနဲ့ရှင်တဲ့စိတ်ကယုံညံ့တဲ့စိတ်ဘာမှမသိဘဲနဲ့ဘူးလူဝါဒတွေ့ကြုံနေရတဲ့အတွေ့အကြုံဖြစ်နေတဲ့အဖြစ်အပျက်တွေနဲ့ပတ်သက်ဖို့ဘာနားလည်မှုမှမရှိဘဲနဲ့ဘူးလူဝါဒနေနေတဲ့မောဟနဲ့ရှင်တဲ့စိတ်ဟာမကောင်းတဲ့စိတ်ကိုယုံညံ့တဲ့စိတ်အဲ့ဒါအကုသိုလ်တွေဟုတ်လားကုသိုလ်ဆိုရင်ကြတော့ဘယ်လိုပြောမလို့လောဘဒေါသမောဟရဲ့ဆန့်ကျင်ဘက်ဖြစ်သွားပြီနော်လူချင်းမမောမှုကင်းတဲ့မကျေနပ်မှုကင်းတဲ့မိုင်မဲမှုကင်းတဲ့တနည်းအားဖြင့်စွန့်လွတ်နိုင်တဲ့သဘောမေတ္တာတက်ဝင်နိုင်တဲ့သဘောနားလည်နိုင်တဲ့သဘောအလောဘဆိုတာစွန့်လွတ်နိုင်တဲ့သဘောဘောဟာဒုက္ခလို့သိရင်စွန့်လွတ်ပါလို့ပြောကြတော့မလို့ဒုက္ခဘယ်မှမလိုခြင်းဘူးခုလိုခြင်းနေတာဒုက္ခမမြင်လို့လိုခြင်းနေတာလိုခြင်းနေတာကိုကြည်ခြင်းအဖြစ်ဒုက္ခကိုမမြင်ဘူးဆိုတာအလွန်ထင်ရှားတယ်နော်ဟုတ်တယ်မဟုတ်လားဒုက္ခကိုမြင်လို့ရှိရင်လောဘနည်းမှာနော်ဟုတ်လားအဲ့ဒီအလောဘဆိုတဲ့လိုချင်မမောမှုကင်းတဲ့လိုချင်မမောမှုနဲ့လိုချင်မမောမှုရဲ့ဆန့်ကျင်ဘက်ဖြစ်တဲ့ဒီမြင့်မြတ်တဲ့သဘောလေးနဲ့ရှင်တဲ့စိတ်ဟာဒါကောင်းတဲ့စိတ်ကုသိုလ်ပေါ့နောက်အဒေါသတဲ့အာဒေါသဆိုတာမေတ္တာကိုပြောတာမကျေနပ်တဲ့စိတ်စိတ်တိုင်းမကြတဲ့စိတ်တွေရဲ့ဆန့်ကျင်ဘက်များသောအားဖြင့်ဦးဇင်းတို့ရဲ့မကျေနပ်တဲ့စိတ်တွေစိတ်တိုင်းမကြတာတွေဟာသက်ရှိတွေပုံမှာပဲဖြစ်ကြတာတက်မဲ့တွေပေါ်ဆိုတာဖြစ်ခဲ့တယ်ဖြစ်ရင်လည်းခဏသက်ရှိတွေမှာမှများသောအားဖြင့်လူတွေပေါ်မှာများသောအားဖြင့်ကိုယ်နဲ့နှိစက်တဲ့ပုဂ္ဂိုလ်တွေပေါ်မှာဟုတ်လားအကယ်၍သာတတ္တဝါတွေရဲ့ပုံမှာချမ်းသာစီလိုတဲ့စိတ်အလွန်များနေမယ်ဆိုရင်မကျေနပ်တဲ့စိတ်ကအလိုလိုနည်းသွားတာသူကဆိုးတယ်မဆိုးဘူးကောင်းတယ်မကောင်းဘူးဆိုတာကိုမသိဘူးမဟုတ်သိတာပေါ့အများကြီးသိတာပေါ့မေတ္တာအားကြီးလာပြီဆိုရင်ဆိုးမဆိုးကောင်းမကောင်းအဲ့ဒါသူ့ကဏ္ဍကိုယ်ဟာအလုံးရဲ့ပုံမှာကောင်းစေခြင်းနဲ့ချမ်းသာစေခြင်းနဲ့စိတ်ကတိုလို့မရဘူးစိတ်ကမဆိုးလို့မရဘူးဆိုတဲ့အနေအထားဖြစ်တယ်
အဲ့ဒီအနေအထားမျိုးနဲ့ရှင်တဲ့စိတ်ကိုဒါပါတော့ကောင်းတဲ့စိတ်ကုသိုလ်စိတ်ဟုတ်လားအစစ်အမြင့်ဆုံးကောင်းတဲ့စိတ်ကတော့ဘယ်စိတ်လဲအမှန်တရားကိုသိတာနဲ့ရှင်တဲ့စိတ်နေစာကိုသိတယ်ဒုက္ခကိုသိတယ်အနတ္တကိုသိတယ်ဟုတ်လားဘဝခန္ဓာရဲ့အကြောင်းကိုသိတယ်သဘာဝတရားတွေရဲ့အကြောင်းကိုသိတယ်အဲ့ဒါပါတော့ကောင်းတဲ့စိတ်အဲ့တော့ဦးဇင်းတို့တွေမှာမကောင်းတဲ့စိတ်တွေမဖြစ်အောင်လုပ်နိုင်တဲ့အစွမ်းရှိတယ်ကောင်းတဲ့စိတ်တွေဖြစ်အောင်လုပ်နိုင်တဲ့အစွမ်းလည်းရှိနေတယ်ဒါကြောင့်မြတ်စွာဘုရားမကောင်းတာမလုပ်နဲ့ကောင်းတာလုပ်လို့ဟောတာတဲ့အကယ်၍သာမကောင်းတာကိုရှောင်နိုင်တဲ့အစွမ်းမရှိဘူးကောင်းတာကိုဆောင်ရွက်နိုင်တဲ့အစွမ်းမရှိဘူးဆိုရင်မကောင်းတာကိုမလုပ်နဲ့ကောင်းတာကိုလုပ်ကြလို့ပြောကြအကြောင်းမရှိဘူးတဲ့ဘလောက်စဉ်းစားရကောင်းအဲ့တော့မြတ်စွာဘုရားမကောင်းတာမဖြစ်ဖို့ကောင်းတာဖြစ်ဖို့အတွက်လုပ်ရမယ့်နည်းလမ်းကိုအကောင်းမွန်ဆုံးအပြည့်စုံဆုံးပေးသွားတာသင်ပေးသွားတာအဲ့ဒါကဘာလဲဆိုတော့အခုသတိထားပြီးတော့နေတဲ့နည်းပဲဟုတ်လားအဲ့ဒီနည်းလေးကိုပိဋကပေါင်းတော်တို့ကယောဂီတို့ကဒီ9ရက်တွင်မှာစွမ်းအားရှိသမျှကြိုးစားအထောက်နိုင်ကြမယ်ဆိုလို့ရှိရင်ကိုယ့်ကိုယ်ကိုစစ်မှန်တဲ့ကျင့်တတ်မှုသိကြပေါက်ရမှာအဲ့ဒါကိုရစေချင်တာအဲ့ဒါကိုရဖို့ဆိုလို့ရှိရင်ဦးဇင်းတို့အဓိကအရေးကြီးတာကနော်တရားအလုပ်ကိုစွဲသွဲမြဲမြဲလုပ်နိုင်ခြင်းမှာအကြောင်းတရားတွေအများကြီးရှိတယ်ဦးဇင်းတွေးမိတာပေါ့နော်အဲ့ဒီမှာအလွန်အားကြီးတဲ့အကြောင်းတရားကတော့တန်ဝေကပဲအဲ့ဒီတန်ဝေကရဲ့တွန်းအားဟာဘဝမှာအကြီးမားဆုံးပဲကောင်းတာလုပ်ဖြစ်ဖို့အတွက်မကောင်းတာရှောင်နိုင်ဖို့အတွက်တန်ဝေကဆိုတာဘာလို့ထိတ်လန့်နော်ဘဝကတကယ်တမ်းကထိတ်လန့်စရာတွေပြည်နေတာသို့တော့ဦးဇင်းတို့တွေကအဝိဇ္ဇာဖုံးထတာဆိုတော့အဲ့ဒါကိုမြင်ကိုမမြင်ဘူးထိတ်လန့်စရာတွေနဲ့ပြည်နေတာဟောချို့ဆိုရင်ပျော်စရာတွေနဲ့ပြည်နေလို့ထင်နေတာဟုတ်လားတကယ်တမ်းကဘဝကထိတ်လန့်စရာတွေနဲ့ပြည်နေတာအဲ့ဒီထိတ်လန့်စရာတွေကိုဦးဇင်းတို့မြင်တတ်တဲ့လောက်သိရင်သိတတ်တဲ့လောက်ဝရိယထက်သန်ပြီးတော့တရားဘာဝနာလုပ်ကိုစောင့်ချပြီးတော့လုံနိုင်ကြအဲ့ဒါမြတ်စွာဘုရားကဤမျိုးစုံနဲ့တရားဘာဝနာကိုလုပ်ကိုလုံနိုင်ဖို့အတွက်ထိတ်လန့်စရာတွေကိုထင်ရှားပြပြီးတော့ဟောတဲ့ဒေသနာတွေအများကြီးရှိတယ်အထူးသဖြင့်အင်္ဂုတ္တပါဠိတော်ပြင်စကနိပတ်ထဲမှာအနာဂတဘယသုတ်တံဆိုပြီးတော့ခေါင်းစဉ်လေးပေးပြီးတော့မှတ်တမ်းတင်ထားတဲ့သုတ်တံတွေရှိတယ်အနာဂတဘယဆိုတာနောက်တစ်ချိန်မှာတွေ့ရမယ်ဘေးပေါ့နောက်တစ်ချိန်မှာတွေ့ရမယ်အန္တရာယ်ပေါ့နော်အဲ့ဒီအန္တရာယ်ကိုမြင်တတ်လို့ရှိရင်အခုအဲ့ဒီအန္တရာယ်အဲ့ဒီဘေးမတွေ့သေးခင်မှာဒီအလုပ်ကိုလှုပ်ချင်တဲ့စိတ်ထက်သန်လာဖို့အဲ့ဒါမျိုးဆိုပြဟောအဲ့ဒါဥစဉ်ဒုတိယအနာဂတဘယသုတ်တံလေးကိုဒီကနေ့အလုပ်ပေးတရားရဲ့အဆုံးမှာအဲ့ဒါကိုပြောခြင်းနော်အဲ့ဒီသုတ်တံမှာမြတ်စွာဘုရားကလာမယ့်အနာဂတ်မှာတွေ့ကြုံနိုင်တဲ့ဘေး၅မျိုးကိုပြပြီးတော့ဒီသူတော်ကောင်းတရားကိုသိအောင်လုပ်ဖို့တိုက်တွန်းတာတော့လာမယ့်အနာဂတ်မှာတွေ့နိုင်တဲ့ဘေး၅မျိုးကဘာတွေတုံးဆိုတော့နံပါတ်1အိုခြင်းတဲ့ဘဝဆိုတာအိုတတ်တဲ့သဘောရှိတယ်နော်အိုတတ်တဲ့သဘောဟာဘေးတစ်မျိုးပဲအိုးလာပြီဆိုရင်အစွမ်းစားတဖြည်းဖြည်းနဲ့တုံးသွားတယ်ဟုတ်လားအရည်အသွေးကကျသွားတယ်အဲ့ဒါအန္တရာယ်တစ်မျိုးပဲနောက်နံပါတ်2ဘေးရပေါင်းဆိုနာခြင်းတဲ့သူကပိုးပြီးတော့ထိတ်လန့်စရာကောင်းတယ်အိုတာကစိတ်ကလေးကောင်းကောင်းလေးနှလုံးသွင်းမှုလေးနဲ့ဆိုတတလေးကြော်ဖြတ်လို့ရတယ်နာတာကတုံးတန်းအရည်အသွေးနဲ့ကြော်ဖြတ်ဖို့မလွယ်ဘူးဟိုတနေ့ကအသက်90အလွန်ရင်းနှီးတဲ့အဖွားတစ်ယောက်တွေ့ရတယ်ခုချေလေးပေါ်မှာအောက်ကပေါက်ဖောက်ပေးထားတယ်စီးတွေပါတွေကလည်းမလုံတော့ဘူးပေါ့နော်ခန္ဓာကိုယ်ကြီးကဘက်စုံတောင်းစုံကနေယိုယွင်းပြီးအကုန်ပြည့်စည်နေပြီမသေးသေးတာတမယ်ပဲအသက်ရှိတယ်ဆိုတာကောင်းလားဆိုးလားတော့မဝေဖန်တတ်ပါဘူးလို့အဲ့တော့တွေးမိသေးတယ်အဲ့ဒါပိုက်ကြီးရလည်းဘူးလို့ထမိန်ကိုဝစ်ပေးထားလို့မရဘူးထမိန်လေးခောက်ပြီးတော့အပေါ်ကနေဖုံးယုံပဲဖုံးတာဟုတ်လားအပါဇက်ကမြဲတမ်းအမေနဲ့အော်ဘယ်နာနာတော့ဖွာပြောသမှာတော့အချမ်းချင်းနေတာဟုတ်ဘယ်နာလေးကနာအောင်ဆိုဘယ်နာလေးကနာတယ်လို့မပြောနိုင်ဟောဆိုတကိုယ်လုံးနာတယ်ဘယ်နာနာတယ်လို့နာတဲ့ point ကို तू မရွေးနိုင်တော့ဒီခန္ဓာရဲ့သဘာဝနော်အိုမှုတွေမကအောင်နာမှုကနှိမ့်ဆက်လာပြီဆိုရင်ဒါအလွန်ကြောက်စရာကောင်းတဲ့ကိစ္စဒါကဦးဇင်းတို့ရှောင်မရတဲ့ဘေးပေါ့နော်ဒါဘေး၅မျိုးထဲမှာနံပါတ်1နံပါတ်2ကအိုခြင်းနာခြင်းကိုပြောတယ်နောက်နံပါတ်3နံပါတ်4နံပါတ်5ကျတော့ဘာပြောဆိုနံပါတ်3ကသူကငတ်မွတ်တဲ့ဘေးတဲ့အခက်မသိလို့ရှိရင်အစာရည်စားရှားပါတာရှိနောက်နံပါတ်4ဘေးကျတော့သူကလူတွေစိတ်ဝမ်းကွဲပြားတဲ့ဘေးလူမျိုးမတူလို့အယူအဆမတူလို့နေရာဒေသမတူလို့စိတ်ဝမ်းကွဲပြားပြီးတော့တပုံတကန်ထားတယ်တိုက်ကြခိုက်ကြတယ်ဟာကြောက်စရာအလွန်ကောင်းတယ်အဲ့ဒီဘေးရတယ်ပြေးကြလွှားကြပုံကြခိုးကြငြိမ်ငြိမ်ချမ်းချမ်းမရှိတဲ့ဘေးပေါ့နော်
နောက်နံပါတ်5ဘေးကတန်ဃာတွေကွဲပြားတဲ့ဘေးတန်ဃာတွေစိတ်ဝမ်းကွဲပြားညီညွတ်မှုမရှိဘူးအဲ့ဒါလည်းပဲသူတော်ကောင်းတရားကျင့်ဖို့အတွက်သူအန္တရာယ်ကြီးတစ်မျိုးပဲဒါကြောင့်အဲ့ဒီသုတ္တံမှာမြတ်စွာဘုရားအနာဂတ်မှာတွေ့ကြုံရဘေး5မျိုးအဲ့လိုပြောတယ်အဲ့ဒီပြောတဲ့နေရာလေးမှာအလွန်အသေးစိတ်ဆန်တယ်အဲ့ဒါလေးကိုဦးဇင်းကသဘောကျတယ်စဉ်းစားပုံစဉ်းစားနည်းလေးပေါ့နော်ဒီခန္ဓာရဲ့အကြောင်းကိုအမှန်သိပြီးတော့ဆွေးမဲ့မှုကင်းပြီးတော့စစ်မှန်တဲ့ချမ်းသာကိုရဖို့အတွက်ဒီလမ်းစဉ်လေးကိုဖြောင်းဖြောင်းရှောက်နိုင်ဖို့အတွက်အားနဲ့မန်းနဲ့ရှောက်နိုင်ဖို့အတွက်တန်ဝေကဆိုတဲ့တွန်းအားမဖြစ်မနေလိုအပ်တယ်အဲ့ဒီတန်ဝေကရအောင်ဘလို့တွေးတယ်လေလှုပ်ချင်ပြီးတော့တွေးတာတခုမှမပါဘူးသူကမှန်မှန်လေးပဲတွေးတာပါခက်တာကကျွတ်လို့ကမထိတ်လန့်ဘူးတန်ဝေကမရဘူးဆိုတော့အဲ့ဒီမှန်မှန်ကိုမတွေးတာမှန်မှန်အမှန်ကန်တွေးတာအလွန်နည်းတယ်ပေါ့နော်အဲ့ဒါမြတ်စွာဘုရားအဲ့ဒီမှာဘယ်လိုပြောဆိုယန္တပါစဉ်းစားတယ်ငါအခုငယ်ရွယ်သေးတယ်နှုတ်ပြိုသေးတယ်ပထမအရွယ်အားကောင်းမောင်းတန်ပေါ့ဒါပေမဲ့ဒီအခြေအနေကအမြဲတမ်းဒီလိုသွားနေမှာမဟုတ်ဘူးတဲ့တစ်ချိန်မှာငါအိုလာလိမ့်မယ်အဲ့လိုအိုလာပြီဆိုလို့ရှိရင်ငါမြတ်စွာဘုရားဟောထားတဲ့အဆုံးအမတွေကိုလိုက်နာဖို့မလွယ်ဘူးတဲ့နောက်တယောက်တည်းကိန်းအောင်ပြီးတော့တောတောင်အရက်မှာစိတ်ညာအရက်မှာနော်အိုလာပြီဆိုရင်ချင်းကပ်ပြီးတော့ရွရွချွန်ချွန်အဲ့လိုလှုပ်ဖို့ဆိုတာမလွယ်ဘူးတဲ့ဒါကြောင့်မလို့မအိုသေးတဲ့အချိန်ကစပြီးတော့ငါဟာမရသေးတဲ့တရားကိုရဖို့မရောက်သေးတဲ့တရားကိုရောက်ဖို့မျက်မှောက်မပြုတ်ရသေးတဲ့တရားကိုမျက်မှောက်ပြုတ်နိုင်ဖို့အတွက်ငါဒီအလုပ်ကိုစောင့်ချပြီးတော့လုံးဝဖြစ်မေစဉ်းစားတာစဉ်းစားတကယ်လို့ငါဒီအလုပ်ကိုလုပ်လိုက်လို့အကယ်၍မြန်သူတော်ကောင်းတရားကိုငါသိသွားမယ်ဆိုရင်ငါအိုလာတဲ့အချိန်မှာငါဟာချမ်းချမ်းသာသာနေရလိမ့်မယ်တဲ့အဲ့ဒီအတွေးနဲ့ဒီလူဒီယဟန်မြတ်သောကျင့်ကိုကျင့်နေတာအဲ့တော့ဦးဇင်းကအဲ့ဒီတည်းကနော်စဉ်းစားတဲ့အဓိပ္ပာယ်နှစ်ချက်ကိုအဓိကယောဂီတို့ပြောနေတာပေါ့နော်ကိုလည်းအဲ့ဒီနှစ်ချက်ကိုတွေးမိတယ်ပေါ့အဲ့ဒါပါလဲဆိုတော့အိုလာတဲ့အချိန်မှာမြတ်စွာဘုရားရဲ့အဆုံးအမကိုလိုက်နာကျင့်သုံးဖို့မလွယ်ဘူးဆိုတဲ့အချက်ဒါတစ်ချက်နော်နောက်တစ်ချက်ကအကယ်၍သာသူတော်ကောင်းတရားကိုသိအောင်လှုပ်ထားမယ်ဆိုရင်အိုလာတဲ့အချိန်မှာငါဟာချမ်းချမ်းသာသာနေရလိမ့်မယ်ဆိုတဲ့အချက်အဲ့ဒီနှစ်ချက်ကိုပြောခြင်းအဲ့ဒါကိုယောဂီတို့ပိုင်ပိုင်နိုင်နိုင်တွေးတတ်စေခြင်းနဲ့တွေးကြည့်စေခြင်းနဲ့ဇိနေနာခောပနာတရာယအဘိဗုဒိနနသုကရံဗုဒ္ဓနာသာသနာမနတိကာတောနော်အိုခြင်းတရားနှိမ့်ဆက်လာပြီဆိုလို့ရှိရင်မြတ်စွာဘုရားရဲ့အဆုံးအမကိုငါနှလုံးသွင်းဖို့ကျင့်သုံးဖို့မလွယ်ဘူးလို့အဓိပ္ပာယ်ရတယ်ဟန္တာဟံပฏิကိစေဝဝိရိယံအာရဝမိဒါကြောင့်မလို့ငါဟာအခုချိန်ကစပြီးတော့ပြင်းပြင်းထန်ထန်အားထုတ်မယ်ဘလို့ရည်ရွယ်ချက်နဲ့အားထုတ်မလို့အပတ္တတပတ္တိယအနာတိကတတအဓိကမာယအသိစိကတတသိစိကရိယာယမရသေးတာကိုရဖို့မရောက်သေးတာကိုရောက်ဖို့မျက်မှောက်မပြုတ်ရသေးတာကိုမျက်မှောက်ပြုဖို့ဆိုလိုတာတရားလူတရားမြတ်ကိုရဖို့ပေါ့နော်ယေနာဓမေနတမနာကတော်ဇိနကောပိဖာတဝေရိတာမေအကြွေငါဟာသူတော်ကောင်းတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တယောက်သာဖြစ်မယ်ဆိုလို့ရှိရင်အိုလာတဲ့အချိန်မှာငါဟာချမ်းချမ်းသာသာနေနိုင်လိမ့်မယ်တဲ့ဟုတ်လားဒါကြောင့်မိသားပေါင်းသူတော်ကောင်းတို့အဲ့ဒါကိုစဉ်းစားရမယ်အိုးလာပြီဆိုလို့ရှိရင်မြတ်သောကျင့်ကိုမလွယ်ဘူးအခုလွယ်နေတဲ့အချိန်မှာတောင်ခက်နေတယ်ဆိုရင်မလွယ်တဲ့အချိန်မှာဘယ်လိုနေမလဲဆိုတဲ့အတွေးမျိုးတွေးရမယ်ခန္ဓာကိုယ်ကအလုံးလန်လန်ဆန်းဆန်းကောင်းကောင်းမွန်မွန်တသက်လက်လက်ရှိတဲ့အခါမျိုးမှာတော့မှဦးဇင်းတို့ဒီအလုပ်ဟာလုပ်ရတာခက်တဲ့သဘောရှိတယ်ခက်တယ်ဆိုတာကိုယ်စိတ်ကခက်တာပေါ့နော်မကျွမ်းကျင်မှုကခက်ခဲစေတာအဲ့ဒါလို့ဆိုလို့ရှိရင်အိုလာတဲ့အချိန်မှာမလွယ်ဘူးလို့ဟောတဲ့အချိန်မှာပို့ပြီးတော့မခက်ပေဘူးလားခက်နော်မဖြစ်ဘူးလို့ဟောတာတော့မဟုတ်ဘူးလူအိုတွေစိတ်သက်ကြအောင်ပြောတာတော့မဟုတ်ဘူးဒါပေမဲ့နော်လူပြိုတဲ့လူတွေနဲ့စာရင်အိုမင်းတဲ့လူတွေအတွက်ဒီလိုဟာပို့ပြီးတော့ခက်ခဲတယ်ဒါတော့အမှန်ပဲအဲ့ဒီတစ်ချက်ကိုစဉ်းစားတာတဲ့နောက်တစ်ချက်ကိုပို့ပြီးတော့အလေးထားပြီးတော့စဉ်းစားသိချင်တယ်အဲ့ဒါပါတော့အိုလာတဲ့အချိန်မှာအကယ်၍သာသူတော်ကောင်းတရားကိုငါသိမယ်ဆိုရင်ငါဟာချမ်းချမ်းသာသာနေနိုင်လိမ့်မယ်တဲ့ဒီစကားကိုပြောင်းပြန်လှန်စေတယ်အဲ့ဒါကြောင့်မဲ့ဖွယ်ရအဖြေတစ်ခုထွက်လာအဲ့ဒါပါတော့အကယ်၍သာသူတော်ကောင်းတရားကိုမသိဘူးဆိုရင်အိုလာတဲ့အချိန်မှာငါဆင်းရဲရလိမ့်မယ်ဆိုတဲ့အချက်ပဲဒါအမှန်ပဲဒီဥစ္စာဟုတ်လားမအိုပဲလည်းနေမှာမဟုတ်နော်စောစီစီတည်သွားမှာပဲမအိုမှာလေဟုတ်တယ်မဟုတ်လားအသက်ရှိအောင်မယ်ဆိုတော့ဘာဖြစ်မှာလဲအိုရမှာပဲအိုလာပြီဆိုရင်အကယ်၍သာသူတော်ကောင်းတရားကိုသိအောင်ဦးဇင်းတို့လုံးမထားဘူးဆိုလို့ရှိရင်ဘယ်လိုနေမလို့ဆင်းရဲမှာပဲတွေ့ကြုံနေရတဲ့အတွေ့အကြုံမျိုးစုံကဆင်းရဲဖို့ကြီးပဲဟုတ်လားခန္ဓာကိုယ်ကလည်းအဆင်မပြေဘူးပတ်ဝန်းကျင်ကလည်းလူအိုတယောက်ရဲ့ပုံမှာဆက်ဆံတာသိအဆင်ပြေတဲ့အကြောင်းမရှိဘူးဟုတ်လားအစစအရာရာပေါ့လေအကယ်၍သာသူတော်ကောင်းတရားကိုမအိုခင်ကသိအောင်လုပ်ထားမယ်ဆိုအိုတဲ့အချိန်မှာအေးစီသေးပဲဒါကဦးဇင်းတို့အနာဂတ်နဲ့ပတ်သက်ပြီးတော့ထက်မတွက်လို့ရကိုမရအောင်ဒါကြောင့်အခုသူတော်ကောင်းတရားကိုကျင့်ပြီးတော့သတိလေးနဲ့နေခြင်းဟာအခုစိတ်နှလုံးအေးချမ်းအောင်ချမ်းသာအောင်နေရာရောက်တယ်လို့
အနာဂတ်အတွက်လည်းပဲအစဉ်ပြေအောင်ကြိုတင်ပြီးတော့စီစဉ်ရလဲရောက်တယ်လို့နားလည်သိချင်တာဟုတ်လားနောက်တစ်ချက်နာခြင်းတရားနဲ့ပတ်သက်ပြီးတော့နာလာတဲ့အချိန်မှာသူတော်ကောင်းတရားကိုကျင့်သုံးဖို့မလွယ်ဘူးတဲ့ဒီတစ်ချက်စဉ်းစားအကယ်၍သူတော်ကောင်းတရားကိုသာသိမယ်ဆိုလို့ရှိရင်နာလာတဲ့အချိန်မှာငါဟာချမ်းချမ်းသာသာနေနိုင်လိမ့်မယ်တဲ့ဟောအဲ့ဒီတစ်ချက်လည်းစဉ်းစားဒါပိုးပြီးတော့ထင်ရှားသွားတယ်။အိုခြင်းတရားကြတော့လူတွေကအိုလာအိုခြင်းကြလို့အိုလာပဲစိတ်ကတိတ်ပြီးတော့အဲ့ဒီတဲ့ကိုနော်တိတ်ပြီးတော့လှကျင်တဲ့စိတ်မရှိဘူးဆိုရင်သူကစေတနာနည်းသေးရလို့ဆိုခြင်းနေတယ်ဟုတ်လား။နာလာပြီဆိုရင်တော့သူကဘယ်လိုတော့အဲ့ဒီအိုလာတဲ့အစာပေါင်းများစွာပြင်းထန်တဲ့ဒုက္ခကိုဖြစ်စေလိမ့်မယ်နော်အဲ့ဒီဥစ္စာဟုတ်လား။မနာသေးလို့နာခြင်းရဲ့ပူလောင်ခါးသီးမှုကိုဦးဇင်းတို့ကမသိကြသေးတာ哦။ဒါကြောင့်တစ်ခါဆေးရုံဆေးကန်းရောက်ပြီးတော့အော်ရဟေးရညီးရညူရတဲ့အနေထားလေးကလည်းလိုအပ်တယ်လို့ထင်တာပဲ။အော်ဆိုဦးဇင်းတို့တွေကအရေးထူတယ်လေ။တုံတယုံပြတာလောက်နဲ့တုံတလုံးရိုက်တာလောက်နဲ့တော့မနာဘူးဟုတ်လား။မြင်ကိုမမြင်ဘူး။မှုံမှုံမှားမှားမြင်ခွင့်လောက်ကတော့မမြင်သေးဘူး။တကယ်ကိုထင်ထင်ရှားရှားမှမြင်ပါ။အခုဦးဇင်းနဲ့ရင်းနှီးတဲ့တခါတွေထဲမှာကင်ဆာဖြစ်နေတဲ့လူတွေတော်တော်များတယ်။အဲ့ဒါတယောက်ကဘယ်လိုပြောတော့ဆိုတော့ကင်ဆာဖြစ်တာတည်တည်ချာချာတွေးကြည့်တော့ရှင်းသူတောင်တင်စရာကောင်းတယ်တဲ့သူကသူပြောတာပါအောင်ဆိုအကယ်၍သာမဖြစ်ဘူးဆိုရင် तू ကဒီအလုပ်ကိုဒီလိုစိတ်မျိုးဇီလိုဆွဲမျိုးနဲ့လုံးကိုမလုပ်သေးဘူးတဲ့သူကသူသိရဲ့တဲ့အခုကင်ဆာဖြစ်ပြီဆိုတော့အော်ငါဘယ်ချိန်သွားရမလဲမသိဘူးတေလက်မှတ်ကိုငါရထားပြီတကယ်တော့ကင်ဆာမဖြစ်လဲတေလက်မှတ်ကရပြီးသားပဲဒါပေမဲ့ကျွတ်တော့ကင်ဆာဆိုတာမျိုး ANDS ဆိုတာမျိုးဟုတ်လားတခုကိုဆရာဝန်ကသုံးဖြတ်ပြီးတော့မှပဲလက်ခံတာလေတယောက်ကဆုံးဖြတ်မပေးသေးသေးမြတော့ကိုတေလက်မှတ်ရထားတယ်ဆိုတာနားကိုမလဲဘူးတနေ့နေ့သေတော့သေရမှာပေါ့ခက်ပေါ့ပါပဲသေရမှာပေါ့ဘယ်အချိန်လဲလို့မေးတော့လည်းပဲဘာမှတိကျတဲ့အချိန်သတ်မှတ်ထားတာမရှိဘူးအချိန်မရွေးဆိုတဲ့အဓိပ္ပာယ်ကမပါဘူးဖြစ်နေတာဟုတ်လားအဲ့တော့အနာရောဂါနှိမ့်ဆက်လာတဲ့အချိန်မှာဘုရင်တို့တွေရဲ့အားကိုးရာအစ်စ်ဟာဘာလဲဆိုတာကိုများသောဖြင့်လူတွေကအဲ့ဒီကြမှာပဲတွေးမိကြတာများတကယ်ဆိုလို့ရှိရင်တေချာပေါက်နာရမှာဖြစ်တဲ့အတွက်ကြောင့်မနာခင်ကစပြီးတော့အဆင်ပြေအောင်လှုပ်ထားတဲ့နာပေါ့တိုးတော့ကျွတ်တွေကဘာစောင့်နေရတယ်လဲနာဖို့စောင့်နေတာမဖြစ်မနေကြမှာပဲလှုပ်တော့မယ်နေရသေးတယ်များတော့နေအောင်မယ်ဟုတ်လားအဲ့တော့မဖြစ်မနေကြမှာလှုပ်ဖို့ဆိုတော့နာဘာဖြစ်သွားပြီအများကြီးခက်သွားပြီနော်ဒါကြောင့်နာလာရင်သူတော်ကောင်းတရားကိုလှုပ်ဖို့မလွယ်ဘူးအကယ်၍သူတော်ကောင်းတရားကိုသိမယ်ဆိုရင်နာလာတဲ့အချိန်မှာချမ်းချမ်းသာသာနေနိုင်လိမ့်မယ်ဆိုတယ်အဲ့ဒီအချက်ကလည်းပဲအလွန်ကောင်းတယ်နော်အကယ်၍သူတော်ကောင်းတရားကိုမသိဘူးဆိုရင်တော့နာလာတဲ့အချိန်ဘယ်လိုနေမလို့ဆင်းရဲမှာပေါ့ပင်မမှာပေါ့နော်ငါဒီအနာရောဂါကမထတော့ဘူးငါဒီတောင်ကမကြော်တော့ဘူးနဲ့တူတယ်ဒါငါရဲ့နော်သေရွာကိုပို့မဲ့ယောဂါနဲ့တူတယ်ဆိုတဲ့အနေအထားမျိုးကိုရောက်သွားမယ်ဆိုရင်အဲ့ဒီအနာရောဂါကဘလောက်ပြင်းပြင်းထန်ထန်စိတ်နှလုံးကိုပူလောင်စေမလဲနာလို့ဆင်းရဲရတာတစ်မျိုးဟုတ်လားမသေးခြင်းလို့ဆင်းရဲရတာတစ်မျိုးများသောအားဖြင့်တော့နာလို့ဒုက္ခရောက်ရတာတဲ့နာခြင်းကိုလက်မခံနိုင်လို့ဒုက္ခရောက်ရတာကများပါတယ်ဒါတော့ဥစဉ်တွေးမိတာကိုပြောတာပါသေတဲ့အခါမှာလည်းပဲသေခြင်းဒုက္ခတဲ့မသေခြင်းလို့ဖြစ်ရတဲ့စိတ်တိုင်းမကြတဲ့ဒုက္ခကပိုးပြီးတော့ပြင်းထန်မယ်လို့ထင်ပါတယ်တဘာဝတရားကိုနားမလဲတော့လက်မခံနိုင်ကြတာပေါ့လေတဘာဝတရားတော့ကိုလက်ခံနိုင်ပြီဖြစ်စေလက်မခံနိုင်ပြီဖြစ်စေသူကတော့ကိုယ်ဆန္ဒကိုအတိအမှတ်ကိုမပြူပြောရင်တိကိုမသိဘူးသူကတော့သူ့ပုံမှန်တိုင်းသွားနေတာအဲ့တော့ဦးဇင်းတို့ပေးတဲ့ကောင်းသူတော်ကောင်းတို့ဒီအချက်ကလေးနှစ်ချက်ကိုဦးဇင်းကပြောချင်တာဟုတ်လားအိုလာတဲ့အချိန်မှာနာလာတဲ့အချိန်မှာသူတော်ကောင်းတရားကိုလုပ်ဖို့ဆိုတာမလွယ်ဘူးအကယ်၍မအိုမနာခင်ကသူတော်ကောင်းတရားကိုလှုပ်ထားတော့အထိုက်အလျောက်သူတော်ကောင်းတရားကိုတိထားမယ်ဆိုရင်အိုလာနာလာတဲ့အချိန်မှာစစ်မှန်တဲ့အားကိုးရနဲ့ကိုယ်ဟာချမ်းချမ်းသာသာနေနိုင်လိမ့်မယ်ဒါကြောင့်အခုလည်းပဲချမ်းသာဖို့ဆိုတဲ့ရည်ရွယ်ချက်ရှိဖို့လိုသလိုအနာဂတ်လည်းအတွက်အနာဂတ်အတွက်လည်းအစဉ်ပြေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လည်းပဲဒီအလုပ်ကိုဇွဲနဲ့ဝရိယနဲ့လုပ်ဖို့မလိုဘူးလားလိုတယ်ဘုရင်တို့ပိဋကပေါင်းသူတော်ကောင်းတို့အလုံးကြားပြီးသားအကြောင်းအရာတစ်ခုမြတ်စွာဘုရားလက်ထက်ကဂရေ80ကျွဲဝတဲ့တထေသားနဲ့တထေသမီးလူတိုင်းကြားဝင်နော်မိဘတွေရဲ့အမျှော်မြင်မရှိမှုသူတို့ကိုယ်တိုင်ရဲ့ညံ့ဖျင်းမှုအလုံးပေါင်းစပ်ပြီးတော့ဂရေ160သောပစ္စည်းဥစ္စာတွေဘာဖြစ်သွားပျက်စီးသွားတာနောက်တော့ကြောင်းသွားပြီးတော့ဆွမ်းကြံကိုညံတောင်းစားရတဲ့ဘဝရောက်တယ်ကိုရင်လေးတွေဦးစင်လေးတွေရဲ့ဆွမ်းကြံဟင်းကြံစားရအဲ့ဒါကိုမြတ်စွာဘုရားမြင်တော်မူတဲ့အခါမှာပြုံးတော်မူတော့ရှင်အနန္ဒာကမြတ်စွာဘုရားကိုမေးတာဘာကြောင့်ပြုံးရလဲဆိုတော့အဲ့မှာမြတ်စွာဘုရားအမိန့်ရှိတဲ့စကားလေးမှတ်သားစရာကောင်းအနန္ဒာတဲ့ဒီတထေးလင်မယားဟာပထမအရွယ်တုန်းကအကယ်၍စီးပွားရှာမယ်ဆိုလို့ရှိရင်ပထမတန်းသားတထေးကြီးဖြစ်မှာတဲ့
အကယ်၍ပထမအရွယ်မှာစီးပွားမရှာဘဲနဲ့တရားရှာမယ်ဆိုလို့ရှိရင်ယောက်ျားဖြစ်တဲ့လူကယန္တာဖြစ်မယ်မိန်းမဖြစ်တဲ့လူကအနာဂံဖြစ်မယ်တဲ့မျိုးစေ့ပါပြီးသားနော်အထုံမှုဆိုတဲ့အကြောင်းတရားကင်းတဲ့အတွက်ကြောင့်ဖြစ်စည်းသွားရတာဟုတ်လားဒုတိယအရွယ်မှာအကယ်၍ပထမအရွယ်တုန်းကကိုင်မေးလျော့မှုလို့မေးလျော့ကြလို့ရှိသေးအောင်နော်ဒုတိယအရွယ်မှာအကယ်၍စီးပွားရှာမယ်ဆိုရင်ဒုတိယရဏတတိဖြစ်မယ်အကယ်၍ဒုတိယအရွယ်မှာစီးပွားမရှာဘဲနဲ့တရားရှာမယ်ဆိုရင်ယောက်ျားဖြစ်တဲ့လူကအနာဂံဖြစ်မယ်မိန်းမဖြစ်တဲ့လူကတဂရဂံဖြစ်မယ်တဲ့။ကိုင်ဒုတိယအရွယ်မေ့လို့ရှိသေးရောတတိယအရွယ်စီးပွားရှာမယ်ဆိုရင်တတိယရဏတတိဖြစ်နိုင်သေးတယ်တဲ့အကယ်၍စီးပွားမရှာဘဲနဲ့သူတော်ကောင်းတရားရှာမယ်ဆိုရင်ယောက်ျားဖြစ်တဲ့လူကတဂရဂံမိန်းမဖြစ်တဲ့လူကအနာဂံဖြစ်မယ်ဟုတ်သောတာပန်ဖြစ်မယ်တဲ့ဒီခွဲတန်းလေးကိုလည်းတွေးကြည့်ပေါ့နိယာမဘလို့ဖြစ်နေတော့အသက်ကြီးလာလေလေဖြစ်နိုင်ခြေနည်းလေလေဖြစ်သွားတယ်ဟုတ်တယ်မဟုတ်လားအည်သွေးကျသွားတာပေါ့ဒါကျွတ်တော့အည်သွေးကျအောင်စောင့်နေတာတော့အလုံးမထင်ရှားတော့နော်မလွယ်မှပဲလှုပ်တော့မယ်ဟုတ်လားလွယ်တော့ဖြုံပြလိုက်အောင်မယ်ဒီလိုပဲများတော့ပါပဲလူတွေကတော့ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကအဲ့ဒီတတိသားလင်မယားကိုအကြောင်းပြုပြီးတော့ဂါထာနှစ်ပုဒ်ဟောတယ်အစရိတဝဗြဟ္မရှိယံအလတ္တရွပနေတနံဇိနကွန်ဇာဝဇာယန္တိခိနမေဇေဝပန္နလေအရွယ်ရှိတုန်းကငယ်တုန်းကစီးပွားလည်းမရှာတရားလည်းရှားရကောင်းမှမသိအဲ့ဒီလိုမျိုးခပ်ပေါ်ပေါ်ဖြစ်လို့နေလာခဲ့ကြတဲ့ပုဂ္ဂိုလ်တွေကအသက်အရွယ်ကြီးရင်လာတဲ့ချိန်မှာခိနမေဇေဝပန္နလေရေကုန်းနေငါးကုန်းနေတဲ့ညွန်းအိုင်မှာဇိနကွန်ဇာဝဇာယန္တိအတောင်ကျိုးနေတဲ့ဂျိုးကြအိုမှိုင်တယ်လို့မှိုင်ရလိမ့်မယ်တဲ့ရေရလည်းခန်းနေတယ်ငါးလည်းတကောင်းမှမရှိဘူးဒီအိမ်ကရေမရှိလို့ဒီပြန်လိုက်မယ်ဆိုတော့လေအတောင်ကကျိုးနေတယ်ကဲဘယ်နဲ့လုံးလူအိုတွေကိုမြင်ရတာအဲ့ဒါနဲ့အလွန်တူတာပဲဒီလိုအဆင်မပြေလို့ဟိုလိုလေးအဆင်ပြေအောင်လုပ်လိုက်မယ်လို့လေသူတို့မှကြံဖို့ဖန်ဖို့ကလည်းမရှိဘူးအဆင်မပြေတာကိုကြိတ်မေးပြီးတော့ပဲနေရတာပဲအကယ်၍သာသူတော်ကောင်းတရားကိုသိမယ်ဆိုရင်မျက်နှာငယ်ကြမရှိဘူးနော်ဟုတ်တယ်မဟုတ်လားအိုလာတဲ့ချိန်နာလာတဲ့ချိန်မှာသူတော်ကောင်းတရားလို့တကယ်တမ်းပြောရင်ဘာမှအားကိုးရမဟုတ်ခုမြတ်စွာဘုရားပေးတဲ့ဥမာနော်ငါးကုံနေတဲ့ညွန်းအိုင်မှာအတောင်ကျိုးနေတဲ့ဂျိုးကြမှိုင်တယ်လို့တဲ့ငါးကုံတဲ့ဆိုတာထောင်အတောင်မကျိုးဘူးဆိုရင်တော်သေးရဲ့လေခုအတောင်အကျိုးတွေကဘယ်ပြေးမလို့လမ်းကလည်းပိတ်တယ်နော်ဒါကဥမာတစ်ခုနောက်ကထားပေးတဲ့ဥမာကတော့ပိုးတောင်စဉ်းစားကြကောင်းနေတယ်အစရိတဝဗြဟ္မရှိယံအလတ္တရွပနေတနံတင်တိစာပါတိခိနာဝပုရဏာနိအနုထုနံငယ်ရွယ်တုန်းကအရွယ်ရှိတုန်းကစီးပွားလည်းမရှာတရားလည်းမရှာဖြစ်တယ်လို့စားတာတောက်ခါရှာတာဖွေရလောက်နဲ့နေလာတယ်နော်အဲ့လိုနေလာတဲ့ပုဂ္ဂိုလ်ကဘလို့ဖြစ်မှာတော့တဲ့တင်တိစာပါတိခိနာဝပုရဏာနိအနုထုနံလေးညိုးကလွတ်ထွက်သွားတဲ့မြားတာအရှိန်ကုန်သွားပြီဆိုတော့ဘာအစွမ်းမှမရှိတော့မြားတဲ့တစ်ချောင်းကိုမြင်အောင်ကြည့်လေးပေါ်မှာတင်ပြီးတော့အရှိန်နဲ့ဆွဲပြီးတော့ပြစ်ထည့်လိုက်တယ်မြားဟိုးဟာပဲအရှိန်နဲ့ဟူးဆိုတခါလေးပြေးတယ်အဲ့မြားတံပြေးတဲ့ကိစ္စမှာမြားတံဟာသူ့အစွမ်းနဲ့သူပြေးတာလေလေးညိုးရဲ့တွန်းအားနဲ့ပြေးတာလားလေးညိုးရဲ့တွန်းအားနဲ့ပြေးတာအဲ့ဒီလေးညိုးရဲ့တွန်းအားဆိုတဲ့အရှိန်ကြီးကအမြဲထာဝရရှိတာလားမဟုတ်ဘူးနော်အရှိန်ကတဖြည်းဖြည်းနဲ့မဖြစ်တော့ကုန်းသွားတယ်အရှိန်လုံးဝကုန်းသွားပြီဆိုရင်အဲ့ဒီမြားတံဟာအောက်ကျသွားတယ်အောက်ကျသွားပြီလဲဆိုတော့အဲ့ဒီမြားတံလှုပ်နိုင်သေးလားတချို့လူတွေကမလှုပ်နိုင်တော့လှုပ်ကိုမလှုပ်နိုင်တော့ဘူးနော်ဟုတ်တယ်မဟုတ်လားအဲ့ဒီဥမာအလွန်ကောင်းတာပဲအရှိန်ကုန်းသွားတဲ့မြားတံတဲ့ချောင်းမလှုပ်နိုင်တော့အစွမ်းတုံးသွားတယ်အဲ့ဒါရဲဆိုပြဘယ်လိုလေးဖြည့်ဆွဲပြောတော့ပုရဏာနိအနုထုနံတဲ့ရှေးဟောင်းနှောင်းပြစ်တွေကိုပြောရင်းနဲ့ပဲစိတ်ကိုအာသာဖြေပြီးတော့လောလောဆယ်တော့အဆင်မပြေဘူးငယ်တုန်းကရွှေသီးဆောင်းခဲ့ရတာကိုပဲပြောနေရဟုတ်လားလူအိုလေးရဲ့ဘဝစဉ်းစားကြည့်နော်ကိုလည်းပဲအဲ့ဒီဒီချီတက်နေတာလူအိုရဲ့ဘဝကိုမကြိုက်လို့အဲ့ဒီကြမှာပြောင်းလဲမယ်ဆိုရင်တော့သိပ်မလွယ်ဘူးပြိုရွယ်တုန်းကပြောင်းလဲထားမှအိုတဲ့အချိန်မှာပြောင်းလဲမှာနော်အိုတဲ့အနေအထားကိုအိုတဲ့အချိန်ကျမှပဲပြောင်းလဲမယ်ဆိုတော့ဒါထင်တယ်လို့မလွယ်ဘူးအိုတဲ့အချိန်အနေအထားကိုကောင်းကျင်နေဆိုရင်မအိုခင်တည်းကစလုံးမှနာတဲ့အချိန်မှာအခြေအနေကောင်းကျင်နေဆိုရင်မနာခင်တည်းကစလုံးမှဟုတ်လားဒါကြောင့်တခါတလေဦးဇင်းကဒီနာခြင်းတရားကိုလိုအပ်တယ်လို့ကိုတော့ဦးဇင်းကတွေးမိတယ်ခဏခဏနာပြနေတာတော်တော်ကောင်းတယ်ဒါကြီးကဒီလိုဖြစ်တတ်ပါလားဒီလိုဖြစ်တတ်ပါလားအဲ့ဒီအချိန်မှာကိုယ်စိတ်ဟာအဆင်မပြေဘူးဆိုတာကိုကိုသိတဲ့အချိန်မှာငါအဆင်ပြေအောင်ရင်မဆိုင်နိုင်သေးပါလားလို့လည်းသိရတယ်ဒါ
ဒါတဲ့ဆိုတဲ့အချိန်နဲ့တွေ့ရင်ငါဘလို့နေမလဲဆိုတာကိုလည်းတွေးမိတယ်လက်တွေ့ပြမှာပဲဦးဇင်းတို့ကနားလေကြတဲ့အတွက်ကြောင့်လက်တွေ့ကပြမှာကောင်းတာပဲဒါကြောင့်တင်ချိုင်းကုန်းလည်းသွားတဲ့နဲ့ဆေးရုံလည်းသွားတဲ့နဲ့ဒါဒီခန္ဓာရဲ့သဘာဝတွေကိုဦးဇင်းတို့မြင်ကွင်းစုံပေါ့အခုဦးဇင်းတို့ကမြင်ကွင်းကမစုံဘူးလေမြင်ရတာလည်းလူမာတွေဝိစာဖိလိမ့်ပြီးတော့လမ်းပေါ်သွားပြီးဆိုအကုန်လုံးအဆင်ပြေတဲ့ site တွေ guide တွေနဲ့ပဲသွားနေတာအိမ်တွင်းရင်ဝင်ကြည့်လာအဲ့ကျမှရှုပ်ထွေးနေတာပဲတွေ့ရတယ်ဟုတ်လားဒါအပေါ်ယံလေးကိုပြောသေးတာနော်တကယ်နည်းနည်းကြည့်လိုက်မယ်ဆိုဘဝကအရှုပ်ထွေးပဲဟုတ်တယ်မဟုတ်လားအဲ့တော့ဦးဇင်းတို့မြင်နေရတဲ့မြင်ကွင်းတွေ့ကြုံနေရတဲ့အတွေ့အကြုံတွေကဘာတော့အဆင်ပြေတဲ့ပုံစံမျိုးလေးတွေကြီးတွေ့နေရတာပြောရရင်လူရှင်တွေကိုပဲတွေ့နေရတော့ဒီနေရင်းနဲ့ပတ်သက်ပြီးတော့ပဲတွေးနေတာလူတွေကိုတွေ့မှသေရင်းနဲ့ပတ်သက်ပြီးတော့တွေးပြမှာဒါကြောင့်လူတွေကိုတွေ့ရတာရဲ့တန်ဖိုးကအလွန်ကောင်းတယ်ဒေဝဒုဒ္ဒသုတ်တံမှာနတ်တမန်လို့တောင်ဟောတာပဲလေလူတွေကိုဟုတ်လားဒီလူတွေကကိုယ့်ကိုအများကြီးအတန်တိတ်တရားဟောနိုင်တယ်ဒါကပင်ကိုညံလေးတော့လည်းရှိဖို့လိုတာပေါ့ဟုတ်လားပင်ကိုကြားနိုင်တဲ့နားလေးများရှိမယ်ဆိုရင်ဒီလူတွေကောင်ကဟောပြတဲ့တရားကြဲကြဲလောင်လောင်ထွက်လာတာကြဲကြဲပြန့်ပြန့်ထွက်လာတာသိနိုင်တယ်ဟုတ်လားဒါကြောင့်ယောဂီတို့ဦးဇင်းတို့တန်ဝေကအနေနဲ့ပြောရင်တာဘာလို့ဆိုတော့အိုလာနာလာရင်ငါမလုံးနိုင်ဖို့မလွယ်ဘူးတနည်းပြောရရင်ဘာလို့အိုလာနာလာတဲ့အချိန်မှာသူတော်ကောင်းတရားကိုသိမှမသိရင်ငါကောင်းအောင်ဒုက္ခရောက်ရလိမ့်မယ်ငါပြဿနာငါရှင်းထားမှာတော့ငါလမ်းငါဖောက်ထားမှာဒီကိစ္စတယောက်တယောက်ကူညီလို့ရတဲ့အနေထားမဟုတ်လူချင်းချင်းတောင်ကူညီလို့မရဘူးဆိုရင်ငွေကြေးဥစ္စာကကူညီဖို့ဆိုတာပို့လို့တောင်မဖြစ်နိုင်နေဟုတ်လားဒါကြောင့်ယောဂီတို့အနေနဲ့ကိုယ်ကျင့်နှံ့မှုရတဲ့အဆင့်ကိုရောက်အောင်ကြိုးစားအထောက်နိုင်ကြဖို့အားကြီးတဲ့တွန်းအားလိုအပ်တယ်အဲ့ဒီအားကြီးတဲ့တွန်းအားကဘာလို့တန်ဝေကပဲအဲ့ဒီတန်ဝေကလည်းလှုပ်ကြံပြီးတော့တွေးနေတာစဉ်းစားနေတာမျိုးမဟုတ်ပါဘူးကိုယ်ဖြစ်စဉ်ကိုကိုယ့်အကိုပဲပြည့်ပြည့်စုံစုံမတွေးကြလို့မမြင်ကြလို့ထိတ်လန့်မှုကမရတာတကယ်ဖြစ်စဉ်ကိုသာကြည်ကြည်ပြတ်ပြတ်မြင်မယ်ဆိုရင်ထိတ်လန့်စရာတွေကြီးပဲဆိုတာအလွန်မှရှင်းတယ်ဒါကြောင့်ဦးဇင်းတို့ကမမြင်နိုင်တဲ့အတွက်ကြောင့်ဒကာသမားတို့တွေကမမြင်နိုင်တဲ့အတွက်ကြောင့်မြတ်စွာဘုရားကမြင်တော်မူလို့မြင်တဲ့အတိုင်းပြောထားတာပဲဒါကြောင့်သေချာလေးစဉ်းစားကြည့်တော့လေဩတရားကဘာမှမရှိတာကိုအရှိရှာပြီးတော့မဟုတ်တာကိုဟုတ်လို့ပြီးတော့ဟောထားတယ်ပဲဘာမှမပါပါလားလို့ဘဝရဲ့ဖြစ်စဉ်တွေကိုပဲအမှန်တိုင်းပြောထားတာပါလားလို့တွေ့ရတယ်ဟုတ်လားဒါကြောင့်တရားရှာကိုမှတွေ့ဆိုတဲ့စကားတွေကပိုးပြီးတော့နားလေလာရတယ်ဒါကြောင့်ကိုယ်ခန္ဓာကိုယ်ပဲဘာလို့ဖို့လို့တော့နားလေအောင်တတိနဲ့ပညာကိုရှားရမယ်နော်အတိကိုရှားရမယ်ဒါကယောဂီတို့တွေနော်ဒီကုန်းပိုင်းလေးကိုအရင်ပြောတာပါဟုတ်လားတော့ဘယ်လိုအားထုတ်ရမလဲဆိုတဲ့ပိုင်းလေးကိုအချင်းချုပ်ပြောရနော်အားထုတ်ခြင်းစိတ်ထက်သန်အောင်ဘဝရဲ့ခန္ဓာရဲ့လက်တွေ့သဘာဝလေးတွေကိုမြင်ပြီးတော့ထိတ်လန့်တဲ့သဘောလေးဖြစ်ဖို့ဒါလည်းပြောပြတယ်ခုဆက်ပြီးတော့ဗာပြောခြင်းတော့ဆက်ပြီးတော့ပြောရင်ကနော်မှားကျင်တာလေးတွေပေါ့ဒီ9ရက်အတွင်းမှာယောဂီတို့အနေနဲ့စီးနဲ့ကန်းနဲ့ကောင်းကောင်းမွန်မွန်နေထိုင်နိုင်ကြဖို့ဒါကအားလုံးအတွက်ရည်ရွယ်ပြီးတော့ပြောတာမဟုတ်ပါဘူးလူတွေဆိုတာအမျိုးမျိုးကိုဟုတ်လားလူတွေဆိုတာအမျိုးအခုလူ300ကျော်ဆိုတော့အမျိုးအစား300ပေါ့တရားတရားထက်သန်တဲ့လူပါတယ်လို့နှုံနေတဲ့လူလည်းပါမှာပဲဟုတ်လားအမျိုးမြင်ရှိတဲ့လူပါလို့အမျိုးမြင်နေတဲ့လူလည်းပါမှာပဲဟုတ်လားသို့တော်တေးကြတာကတော့ငါဒီလုတ်ကိုသွားပြီးတော့လှုပ်လိုက်အောင်ပဲဟဲ့လို့တွေးပြီးတော့ရောက်လာတဲ့ဆိုတဲ့ကောစားအခြေခံတက်ခံပါရမီတွေကတော့ပါခဲ့ပြီးသားသိတော့အညံ့ကြီးကတော့မဟုတ်အညံ့ကြီးမဟုတ်တော့လည်းပဲတခါလေပညာရှိသတိဖြစ်ခဲဆိုတာလည်းရှိသေးတယ်ဟုတ်လားဒါကြောင့်သတိဆိုတာဘယ်တော့မှလူပိုတယ်ဆိုတာမရှိဘူးသတိကတော့ပေးရတယ်ဒါကြောင့်ခုဟာသတိပေးစကားပေါ့ဘယ်လိုသတိပေးမလို့ဒီအလုပ်ကိုထိတိမိမိလုပ်နိုင်ကြဖို့အဓိကရွေးချက်ကတော့အဲ့ဒါပါပဲဟုတ်လားယုံကြည်ကြည်ရိုးသေးသေးနဲ့လုပ်ရမယ်စီကံပိုင်းအနေနဲ့ပြောရင်ဒါကဘုံမပြောကြဘူးနော်ဘုံတွေကိုအထာလို့ပြောတာဘယ်နှလုံးလောက်ရတယ်တော့မသိဘူးပြီးကြတဲ့ဦးဇင်းတို့အခန်းပွဲတွေတုန်းကဘုံတွေကိုမအပ်ဘဲနဲ့တိတ်တိတ်ဆိတ်ဆက်နေကြရဆိုတဲ့သတင်းလည်းကြားရတာပဲဟုတ်လားအဲ့တော့အဲ့လိုသတင်းကြားပြီးတော့ပြန်လှုပ်ရတယ်ဆိုတော့လည်းပဲအစင်ရမပြေဘူးအကုသိုလ်တွေများတာပေါ့ဒါပေမဲ့ပြီးမှဦးဇင်းကကြားရတာဟုတ်ဘုန်းကြီးသွားရှောင်ရင်ဘုန်းကြီးကသူစကားနဲ့သူပြန်လှုပ်ရင်အဲ့ဒီယောဂီတော့အခက်ဆိုတော့သိတဲ့လူကလည်းလာမပြောဘူးလေဟုတ်လားယောဂီတို့လုံးဝအဲ့ဒီဘုံပြောတာကိုဦးဇင်းတို့ခွင့်မလွတ်ပါဘူးနော်ဘုံပြောတာကိုသိလို့ရှိရင်ပြန်လွတ်မှာပါအဲ့ဒီကိစ္စကိုလက်ခံလို့မရအရေးကြီးတယ်ဆိုလို့ရှိရင်နော်ဆက်သွယ်စရာအလုံးရှိနေတာပဲလေတော့ဒီအချိန်လေးမှာဒီလှုပ်မယ်ဆိုတဲ့ရွေချက်နဲ့လာမှတော့အဲ့ဒီလိုဖုံးနဲ့သွားနေလို့အဆင်မပြေဘူးနော်အဲ့ဒီကိစ္စကိုလုံးဝဦးဇင်းတို့နော်ခွင့်မလွတ်ပါဘူးနော်
နောက်ပြီးတော့စကားမပြောဖို့ဟုတ်လားတတ်နိုင်တဲ့ညဝစီကံကိုထိမ့်သိမ့်ဖို့ဟုတ်လားအထူးသဖြင့်ဒီဓမ္မယုံပေါ်မှာမပြောဖို့အဲ့လိုဆိုရင်ဒီလိုဆောင်းနေတော့ပြောရမလားဟာအဲ့လိုဆိုလိုတာမဟုတ်ဘူးနော်နောက်ပြီးတော့ဦးဇင်းတို့အချိန်တိုင်းမှာနော်ထိုင်နိုင်ကြဖို့နော်ဘယ်အချိန်လေးတော့ငါချောင်းခိုးနေလိုက်အောင်မယ်ဆိုတာမျိုးမလုပ်ကြဖို့ပေါ့အမြဲတမ်းလုပ်နိုင်ဖို့တကယ်လို့ထိုင်ရတာအဆင်မပြေဘူးဆိုရင်အောက်မှာလမ်းလျှောက်နေလို့ရပါတယ်သတိလေးနဲ့ဟုတ်လားအဲ့ဒီလုံးဇင်းဉဏ်ကမ္မထံကိုလည်းပဲအများကြီးကြိုးစားစေတယ်ထိုင်ရင်စစ်လို့တော့အခန်းထဲသွားပြီးတော့တုံတုံလှဲနေတာမျိုးမလုပ်စေချင်အဲ့ဒါကိုပြီးတော့ဦးဇင်းတို့အမြဲတမ်းပြောပါမယ်ဟုတ်လားမနေ့ကမှာနော်ဒီဓမ္မယုံနဲ့ဓမ္မယုံအောက်မှာပဲအချိန်ကုန်နိုင်ကြဖို့နေ့လည်ခင်းမှာလည်းပဲဘယ်ချိန်ကနေဘယ်ချိန်ထိကုန်ဖို့ဆိုတာဦးဇင်းတို့ဒီပေါ်မှာမပြတ်မပြတ်လာပြီးတော့ပြောနေမှာပါဟုတ်လားအဓိကကတော့ကိုလုံးမယ်လို့ရည်ရွယ်ထားတဲ့ဒီအလုပ်ကိုလုံနေလို့ရှိရင်တခြားဘာမှကိုပြောစရာမလိုဘူးတကယ်ကကိုအလုပ်ကိုစွတ်သွမြင့်မြင့်မလုံနိုင်ကြလို့တခြားစကားတွေကိုဦးဇင်းတို့ပြောနေကြရတာဟုတ်လားဒါလည်းပဲပြောရမှာပါပဲပြောရမှာပြင်းလို့တော့မရအောင်ဆိုတော့အဲ့လိုမျိုးအနေငယ်စီကံပြတ်တဲ့လူတွေမလုံနိုင်တဲ့လူတွေစကားပြောတဲ့လူတွေဒါတွေကကိုတင်အဆင်မပြေအောင်လုပ်နေတာမဟုတ်ဘူးသူများကိုလည်းပဲထိခိုက်စေတဲ့အတွက်ကြောင့်ဒါဦးဇင်းတို့ကမထိန်လို့မရဘူးအဲ့တော့ယောဂီအချင်းချင်းလည်းပဲထိန်စေခြင်းဘယ်လိုထိန်စေခြင်းတော့ဆိုတော့စကားပြောတာကိုလက်မခံတဲ့သဘောပေါ့ဟုတ်လားစကားပြောတာကိုလက်မခံတဲ့သဘောကိုလာပြောတယ်ဆိုလို့ရှိရင်လည်းဒါကိုလက်မခံတဲ့သဘောလာပြောပြီဆိုရင်ကိုကနားထောင်လို့တဲ့အမူအရာမပြဘူးကိုအအမှတ်နဲ့ကိုနေမယ်ဆိုရင်သူတယောက်တည်းပြောလို့ရမလားစကားတယောက်တည်းပြောလို့ရလားတယောက်တည်းဘယ်လိုလူတွေပြောတော့စကားတယောက်တည်းပြောမရဘူးနော်အဲ့ဒါအများကြီးစဉ်းစားရမယ်ဟုတ်လားအဲ့တော့အဖော်လေးရရှိလို့သူတို့ကလုံနေကြရတာဟုတ်စကားပြောတဲ့ကိစ္စဟုတ်လားဒါကြောင့်လူတိုင်းကကိုယ့်အလုပ်ကိုလုံနေမယ်ဆိုလို့ရှိရင်ဒီအနေငယ်များသောအားဖြင့်လို့စကားပြောပြီးတော့နော်စီးပြက်ကမ်းပြက်ကလေးနေခြင်းတဲ့လူဟာအရေးတော့ကမများဘူးရဲ့တကယ်နော်ဇဗနန္တနာမှာအဖြင်းလေးတယ်လည်းနည်းနည်းတော့ပါတာပေါ့နော်ဟုတ်လားအများကြီးတော့မဟုတ်ဘူးဒါပေမဲ့အဲ့ဒီဥစ္စာကိုမများဘူးဆိုပြီးတော့ကျန်တဲ့လူကလိလူရှုလို့တော့မရပြောရမှာဘာဖြစ်လို့ပြောရတာတော့လို့မင်းသူ့အတွက်ထိမ့်ပေးရရောက်တယ်လို့သူ့ကြောင့်ပတ်ဝန်းကျင်ဒီပြင်လူတွေလည်းပဲမထိခိုက်ဖို့ဒါလိုသေးတာဟုတ်လားအဲ့ဒါမလို့ဦးဇင်းတို့ဒီစကားတွေကိုပြောနေရတာနော်လူတိုင်းဟာတော့စီကံရှိတဲ့တဘာဝကြတဲ့အတိုင်းဝိုင်းမှာပဲနေကျင်တာပါအဲ့တော့စီကံဆိုတာကတချို့ဥစ္စာတွေကတည်တည်ချာချာသတ်မှတ်ထားကြမလိုပါဘူးသိပါတယ်စိတ်ကတမင်းကိုမလုပ်ချင်လို့မလုပ်ကြတာတမင်းကိုလုပ်ချင်လို့လုပ်နေကြတယ်ဟုတ်လားစိတ်ကသိအများကြီးသိဒါမလုပ်သင့်ဘူးလုပ်သင့်တယ်သိတယ်မှာအများကြီးသိဟုတ်လားတချို့စီကံတွေကတရားဝင်သတ်မှတ်ထားကြမလိုသတ်မှတ်ထားလို့လည်းမဖြစ်ဘူးပေါ့နော်ကိုယ့်ကိုယ်လုပ်ရမယ်ဆိုရပါစို့ဆုံးဝိုင်းမှာလူ9ယောက်ထိုင်နေတယ်ယောဂီတွေသမင်းစားတဲ့ခြားနော်အကျော်က9ချက်ထည့်ထားတယ်ဆိုရင်ငါ2ချက်စားခွင့်မရှိဘူးဆိုတာသိရအဲ့ဒီစီကံမျိုးရေးထားဖို့လိုသလား9ခုပဲထည့်ထားတယ်လူကပဲ9ယောက်ပဲရှိတယ်ကိုက2ခုစားလိုက်မယ်ဆိုရင်ဘယ်လိုဝေဖန်ရမလဲဒီယောဂီရဲ့စိတ်ကိုဘာထင်ကြီးစရာမှမရှိဘူးလို့ဦးညာတော်မြင်တယ်ဟုတ်တယ်မို့လားတရားတော်အားထုတ်နေတာပဲလေဘယ်နဲ့လုပ်လဲရမ်းစဉ်းစားစရာကောင်းတယ်ကိုယ့်ရဲ့လောဘကိုဒီလောက်လေးတော့မတတ်နိုင်ဘူးလားဒါဥမာပြောတာနော်တခြားလည်းပဲတာမန်စိတ်မြင့်မြတ်မှုကလေးရှိတယ်ဆိုရင်တော့မလုပ်တဲ့အလုပ်မျိုးကိုတချို့ယောဂီတွေလုပ်တာကိုတွေ့ရတယ်စဉ်းစားကြတော့အလွန်ကောင်းတာအဲ့တော့ဦးဇင်းကတော့ဘယ်ထိအတွေ့အရောက်သွားတော့ဆိုတော့လူတဦးချင်းစီတယောက်ချင်းစီရဲ့အည်အသွေးဇေယိုက်အကြိုက်စိတ်နေသဘာဝဆိုတာမြတ်စွာဘုရားမှာကိုယ်အောင်သိတာအဲ့ဒါအိန္ဒိယပရောပရိယတိဉာဏ်လို့ခေါ်တယ်စမ်းကြယ်လွန်းလို့နော်ဒီနေရာကောင်းမယ်ဟိုနေရာမကောင်းဘူးဟိုဟာကောင်းမယ်ဒီဟာမကောင်းဘူးပြည့်စုံနိုင်ခဲ့တယ်ကိုယ်လည်းဒီတိုင်းဘယ်နာလေးကဘလောက်ချွေးနေမလဲသူများကြတော့မြင်လွယ်တာပေါ့လေဟုတ်လားတော့လူတူချင်းတယောက်ချင်းတည်းရဲ့သဘောတဘာဝဆိုတာအလွန်တရာမှရှုပ်ထွေးတယ်စမ်းကြယ်တယ်ဒီဟာမကောင်းမယ်လို့ဟိုဘက်မှာအရန်ကောင်းနေတာလည်းရှိနေတာပဲနော်အဲ့လိုလေးတွေးပြီးတော့လည်းပဲစိတ်ထဲမှာခံနာသွားတာပေါ့ဟုတ်လားဒါပေမဲ့လို့ဖုံးတော်မပြောအောင်နော်စကားလည်းပဲတက်နိုင်နေမှာမပြောမိအောင်ထင်ရမယ်ဟုတ်လားအဲ့ဒါဦးဇင်းတို့လည်းပဲဒီတစ်ပတ်တော့ဒီပုံမှာအမြဲတမ်းလာပြီးတော့ယောဂီတို့ရဲ့
ဒီအလုပ်ကိုစွတ်စွတ်မြဲမြဲလုပ်နိုင်ရင်မှအထောက်အကူပြုမယ်လို့စိတ်ထဲမှာအဲ့လိုစဉ်းစားထားတယ်ဟုတ်လားအဲ့တော့ဦးဇင်းတို့ပြောရင်နဲ့အလုပ်ပေးတရားတနာရီရှိတော့မယ်နော်45မိနစ်လောက်မှဒါမိနစ်50ရှိသွားပြီဟုတ်လားဒါကြောင့်ဦးဇင်းတို့ပြောရတာတွေအကုန်လုံးပြန်ပြီးတော့အနှစ်ချုပ်ကြည့်အောင်နော်အားလေးပြောခဲ့တော့ဘယ်လိုအားထုတ်ရမလဲဆိုတဲ့အပိုင်းကိုပြောရတယ်အားထုတ်ခြင်းစိတ်ထက်သန်ဖို့အတွက်နော်ဒီခန္ဓာရဲ့သဘာဝဖြစ်တဲ့အိုခြင်းတရားနာခြင်းတရားရောက်မလာသေးခင်မှာဒီအလုပ်ကိုစွတ်စွတ်မြဲလုပ်နိုင်ဖို့အိုလာနာရတဲ့အချိန်မှာလည်းပဲကိုယ့်အနေနဲ့အစဉ်သင့်ရင်ဆိုင်နေတဲ့အနေအထားတစ်ခုကိုရရှိစေဖို့ဒီရွယ်ချက်နဲ့ဒီအလုပ်ကိုဇွဲလုံးလာဝရိယနဲ့လုပ်ကြဖို့ဒါလေးပြောရတယ်ဟုတ်လားနောက်ဆုံးစီကံပိုင်းလေးဒါအနည်းငယ်ဦးဇင်းတို့ပြောပါနော်ဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့ဒီအပ္ပမာဒဆိုတဲ့တတိတရားလက်ကင်ထားပြီးတော့ကိုယ်ခန္ဓာမှာထင်ရှားဖြစ်ပေါ်နေတဲ့သဘာဝတရားတွေကိုအမှန်ကန်အောက်မေ့အမှတ်ရပြီးတော့နော်အတိတတိနဲ့နေတဲ့ဒီမြင့်မြတ်တဲ့ကျင့်စဉ်ကိုဆွမ်းအားရှိတဲ့များကျင့်သုံးနိုင်ကြတယ်သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ယောဂီသူတော်စင်တို့အားလုံးပြုလုပ်ထားကြတဲ့ဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစွတ်တို့ရဲ့စွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မဉ္ဇဉ်ပူညမျက်နှိပ်ပံကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပါရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်း